တခုနေ့အောက်တိုဘာ9ရက်ပေါ့နော်တနအီ15မိနစ်အလောပေါ့နော်ဒီလိုမနေ့တော့ပြောခဲ့ကြတာဖြစ်ရင်တကယ်တော့ဗတရားရဲ့လက္ခဏာတွေကိုပြောရပြောဖို့ရန်ကြိုးစားရပြီးတော့အဲရောက်သွားလိုက်တာအမတရားကိုဘယ်သူမှမသိဘူးလို့ဆိုတဲ့အကြောင်းကိုအခရိယနဲ့လည်းမသိဘူးမုသေရင်လည်းမသိဘူးလို့ဆရာပြောရတယ်ပြီးတော့အဲ့ဒီတရားဖြစ်တာရဲ့တရားတို့မတရားတို့ရှားတာကိုလည်းအနေထားလေးကိုရောက်သွားတော့အိန္ဒိယရဲ့ပြည်နယ်လေးနှစ်နယ်အထိကိုရောက်သွားဒီပြည်နယ်လေးနှစ်နယ်မှာပဲတရားရှားဖို့ရန်ဖြစ်တယ်ပေါ့ဘယ်သူမှတရားမရှားဘူးလို့ဘာလို့လဲဆိုတော့ဟိန္ဒူတရားကသမုဒ္ဒိတာဖြစ်နေတော့အဲဟိန္ဒူတရားနဲ့ပဲနေကြတော့နော်အဲ့ဒီပြည်နယ်လေးနှစ်နယ်ကတော့ဟိန္ဒူတရားမလွတ်မို့မလွတ်မို့လို့ဆိုတာဟိန္ဒူဘာသာဝင်တွေကအုပ်ချုပ်ရေးမှာသူတို့အောက်တန်းကြနေတယ်အရင်တော့ဟိန္ဒူဘာသာဝင်တွေကပဲအုပ်ချုပ်ရေးမှာအထက်ဆုံးတာကအုပ်ချုပ်ရေးလို့ထွာကိုခံရတဲ့ဒီမင်းတို့ရတာတွေကဒုတိယဒါသပေါ့အဲလူမျိုးကြီး၄ခုရှိတယ်ဆိုတဲ့အထက်မှာဗေမနလူမျိုးခတ္တိယလူမျိုးဗေမနပထမဒါသခတ္တိယလို့ဆိုတာတိုက်ပွဲခိုက်ပွဲတွေပါအဲကြခဲကြသိကြကိုကြပေါ့အဲ့ဒါဒုတိယဒါသပေါ့တော့ဝတ္တလူမျိုးလို့ဆိုတဲ့အယောင်ဝယ်တွေလုပ်တဲ့သူတွေကအသေးတွေကတတိယဒါသပေါ့နော်နောက်သေလုထာတာစားတော့သုဒ္ဓလူမျိုးလို့ပြောတာသုဒ္ဓလူမျိုးစားတော့သူကတော့လောကံသမားလို့ထင်ကြရပါတော့အဲလိုပေါ့အလူလူမျိုးစား၄ပါးရှိတယ်သူပြောသူပြောပါတော့တကယ်တော့လူမျိုးစား၄ပါးလို့ဆိုတာပြောလဲပြောချင်ကြပါပဲဘာလို့ဆိုတော့သဘောတရားရှိတယ်သူကပြမနာတွေလို့ဆိုတဲ့ခါကျတော့အဲ့ပြမနာတွေရပဲသူတွေကိုအုတ်ချုပ်ကြတော့တာပေါ့ဘောဒီနေရာရတော့တာပေါ့နော်အဲသူတို့ရဲ့ခိုင်းစီချက်အရာလောက်ရတာဆိုတဲ့ခါကျတော့ခုခေတ်မှာဆိုဗာတဲ့သွားတူလဲဖြစ်နော်ပါတီသဘောတရားနဲ့အုတ်ချုပ်ရေးသမားလို့ပေါ့အုတ်ချုပ်ရေးသမားကပါတီသဘောတရားရဲ့လက်ညှိုးချက်အရာအုတ်ချုပ်ရတာဟုတ်ခုတရုတ်ပြည်တော့ပါလို့ဖြစ်တော့ပါပါတီသဘောတရားရှိတဲ့သူတွေရတယ်အုတ်ချုပ်တာလေအဲသာသူတို့စစ်တပ်တွေတို့ဘာတွေတို့ဆိုတာတွေကတော့ဒါအတိုက်ခိုက်ရေးသမားတွေပေါ့ပြောလို့ကျင်တော့အကြံပဋ္ဌာန်းနဲ့နှိပ်ကွက်ဖြာရှိရဲနှိပ်ကွက်မဲ့သူတွေပေါ့နော်အဲ့ဒီကိုတော့ခတ္တိယလို့သူခေါ်တယ်ဆိုတော့ခတ္တိယလူမျိုးအဲခုနကတော့ပြောခဲ့တယ်ဣတိယရဲ့ပြည်နယ်လေးနှစ်နယ်ပါတော့ခတ္တိယတွေကဒါကြီးယူပြီးတော့ဗေဒနာတွေကဒုတိယမြာပါချတာခံရတဲ့နေသားပေါ့အမျိုးသားတွေကဒါဒုတိယနေရာမှာချထားတယ်ဆိုဗမာပြည်ရဲ့ရှင်ပြည်နေလို့ပေါ့ဗမာပြည်ရှင်ပြည်နေရာသူကပထမပဲသူ့ရဲ့ပုံနာကြီးတွေဆိုတာဟာတွေကတော့အဲဒုတိယနေရာမှာပေါ့နော်ဘာလို့လဲဆိုရင်တော့မသိရင်သူတို့ကလှမ်းမေးရတာဒါပဲလို့လေဒါမှဖြစ်တာလေဒါမသိရင်သူတို့ပဲမေးကြရတာပါပဲကြာသူတို့ကပဲညွန်ပြတာပေါ့ဗျာအဲညွန်ပြတဲ့ခါကျသူတို့ကတော့ပြောလို့ထင်တော့အမြင်တရားတွေကိုလုပ်တဲ့ခါမှာတော့ဟိုးတက်ခတ်တွေတို့ဟိုးဂျိုးတွေတို့ဆွဲဟာတွေဒီအထိအရောက်ဘယ်နှက်ခတ်ကဘယ်လိုရှိနေလဲဘယ်ဂျိုးကဘယ်လိုဖြစ်နေလဲအဲဒါကြောင့်ဘယ်လိုဘယ်ဟာဘယ်လိုဖြစ်တယ်လို့ဆိုရဲအဲဒါကြောင့်ဘာကိုဘယ်လိုလုပ်ရမလဲလို့ဆိုတာမျိုးကိုသူတို့ကလူသားမှန်သိနေတဲ့အနေအထားမဟုတ်တဲ့အသည့်နဲ့ညွန်ပြတာဆိုတဲ့ခါကျတော့ဒီခတ္တရဆိုတဲ့မင်းနေပြင်နေရလည်းပဲလိုက်နာတာပေါ့နော်အဲလိုသူကတော့ပထမနေရာမှာပဲသူကပေးတဲ့လက္ခဏာတော့ပဲအဲ့ဒီပြမနာတွေဆိုတာစားရတော့ပေါ့နော်သူကတော့စားကျင်တော့စားလူကျင်တော့ယူဆွဲဟာမျိုးပေါ့နော်အဲသူကတော့ပထမအဲအဲ့လိုမျိုးလို့အုတ်ချုပ်ပြီးတော့လာခဲ့ကြအဲအဲ့လိုလာတဲ့ခါကျအဲခါလဲအဲ့ဒီခုနကပြည်နယ်လေးနဲ့နယ်ဖြစ်တဲ့ဒုတာရေဥဒပရာတိပြည်နယ်ဆိုတာနဲ့ပြည်ဟာဆိုတဲ့ပြည်နယ်ပေါ့နော်အဲ့ဒီပြည်နယ်နည်းနည်းကတော့အိန္ဒိယရဲ့အလယ်ပိုင်းနဲ့ဆက်တယ်ပ
မီဒီမာဒေတာလို့လည်းပြောရမှာပေါ့နော်အဲ့ဒီအိန္ဒိယရဲ့အလဲပိုင်းဒေတာလေးကတော့သူတို့ကခုနဗျမနာတွေကိုနောက်တော့ချပြီးဒီကလာခတ္တိယတွေရနေပြီးတော့အာတာသိမ့်တာပေါ့နော်အာတာသိမ့်တော့ခတ္တိယတွေကပဲသူကြိုက်တယ်လို့နေကြိုက်တယ်လို့စားဗျမနာကတော့အဲ့ဒီခတ္တိယရဲ့အလုအကျွေးဖြစ်နေပဲနေရတာပေါ့နော်ကျွတ်တို့ဘာပြောမင်းတို့မင်းကြီးတို့ဆိုတဲ့ဟာတွေကတော့တပည့်ရဲ့ဒီပိတ္တာပါဏာတွေကိုကျဲတလောက်တာကျဲတလောက်သို့ပေါ့နော်အဲ့ဒီပြမနာလို့ဆိုရဟာတော့သူကတော့ဒါအဲကိုရအာတာနေရပြမနာတွေလည်းပါမှာပေါ့နော်အဲ့ဒီပြမနာတွေတော့သူတို့အာတာနေကိုသွားတိုက်ရင်သိမ့်ပတ်ရင်လည်းအဲ့ဒီပြမနာတွေလည်းခေါ်ခေါ်လာပြီးခလာဒီမှာပြဖြစ်တာပေါ့နော်အဲသူအလကပေးပြီးတော့ထားတာပေါ့နော်အဲ့ဒီတော့ကိုထွန်းတို့ရဲ့မျိုးနွယ်ကြောင့်ပါတယ်ဗျသူလည်းအာကနယ်တွေပဲဟုတ်နော်အဲသူတို့အဲရူပီကအတုံးချချင်တော့အတုံးချတာပေါ့နော်အဲဒုတိယနေရာပါပဲပေါ့နော်အဲအဲ့လိုမျိုးလို့နဲ့ဒါတုတ်တော့ဘရင်ဆိုတဲ့ဟာသူကတိုက်ဖို့ခဲဖို့ရအောင်ပဲတည်တာလေသူကဓာသွန်းလာသွားလေးသွန်းအဲ့လိုမျိုးလောက်ပဲထက်တာလို့ဆိုတဲ့ခါတော့လာပြီးတော့မစနဲ့လာပြီးတော့မစမ်းနဲ့ဆိုရဟာမျိုးလို့ပြင်းသူကတော့တခါတည်းသူ့လာစတယ်လို့စမ်းနေလို့ထင်တော့သူကနေပြီးတော့ခုတ်ထခုတ်ထစ်ပြီးတော့ပြစ်လိုက်ပါပဲပေါ့နော်အဲသူကနိုင်ရင်တော့သူရတာပေါ့သူကမနိုင်ရင်တော့သူဈေးပေါ့အဲသူဈေးနေမသေးလို့ရှင်သူကနိုင်ပေါ့အဲအဲ့လိုပေါ့ဒါဘီရင်တွေကအဲ့လိုမျိုးလို့ဖြစ်တော့အဲသဘောတရားမရှိဘူးသဘောတရားမရှိတဲ့အခါကျတော့ကဲသဘောတရားရှာကြတာပေါ့ဘောတရားချရတဲ့လူတွေကိုလွတ်လပ်ခွင့်ပေးတယ်ဆိုတဲ့အပြောလို့နဲ့ဘီရင်တွေကသူတို့ကလွတ်လပ်ခွင့်ပေးတော့တာအဲ့ဒီမှာတဲ့ခါရဲကိုသဘောတရားချကြတာဗျာဘောတရားတည်ထွင်ကြတာပေါ့ဗျာဒီနေ့ကတော့ဗျမနာအကြီးဆုံးနေဆိုတော့ဗျမနာကတော့သဘောတရားရှင်ဆိုတော့သဘောတရားမတည်ထွင်လာနဲ့တည်ထွင်ရင်အဲ့ဒီသဘောတရားအသိကောင်းနေဆိုရင်လည်းငါတို့အောက်ပဲတွင်လိုက်ပါပဲပေါ့အကုန်လုံးတခါတဲ့အိန္ဒိယနေတဲ့ထွက်တဲ့သဘောတရားမှန်တယ်ဗျာအိဒူပါတာလေးတဖြစ်ကုန်တော့တာဗျာသူကတော့အမျိုးမျိုးပါပဲအဖြူလည်းပါတယ်အမဲလည်းပါတယ်ဆိုတော့အလင်းလည်းပါတယ်အမောင်လည်းပါတယ်ဘယ်ရာဖြစ်ဖြစ်သဘောတရားမှန်ရဲ့အိန္ဒိယထွက်တဲ့သဘောတရားမှဖြစ်ရင်ဟိတူပါတာပဲဟောအဲ့လိုဖြစ်တာတော့ဒါကြောင့်ဟိတူပါတာကတော့အကွေဘောများစွာအကောဘောများစွာနဲ့သူကရှိတယ်လို့ပြောကြတယ်ဆိုတော့အမျိုးစုံရှိတာပဲလို့ပြောရမှာပေါ့နော်အဲခုနကတော့ကျမင်းနေရဲ့ကြီးဆိုးတဲ့နေရာရောက်လာတဲ့ပြီးပြီးနဲ့နေရတော့ခုနကလိုသဘောတရားရှာတဲ့လူတွေကိုလွတ်လပ်ခွင့်ပေးထားတာဆိုတော့ဆရာဆိုတာသူလွတ်လပ်လာမင်းတို့ငါတို့မထိသေးဘူးမင်းတို့ငါတို့ဘောချောက်ဘူးကြောက်နေတော့မတူချင်လဲနေဟုတ်ကဲ့နော်ဆရာအဲမင်းတို့ဟာကိုမင်းတို့ထားအဲ့လိုကောင်းပြီထင်တော့ပြည်သူကိုသုံးချပါပေါ့ဗျာဒါအဲ့ပြည်သူကကောင်းတဲ့ထင်တဲ့ဟာလဲသုံးထိုင်တယ်ပေါ့ဗျာအဲ့အဲ့လိုမျိုးနဲ့နေလိုက်တာဆိုတော့အဲ့နေရာဘာသာရေးသမားတွေများတယ်အဲဖျားတွေပေါ့ဗျာနော်ဖျားတွေများတယ်ဖျားဆိုတာတော့အဲ့ဒီဘာသာရေးရဲ့အယူထားရေးရရဲ့ခေါင်းဆောင်လုပ်တဲ့သူကိုဖျားခေါ်တာ哦နေတော့ဘုရားတရားတန်ခါနေပြီးတော့ပြောရတယ်အဲ့ဒီရောက်သွားတယ်ကနော်အဲ့တော့ဖျားဆိုတာကခေါင်းဆောင်ကိုပြောတာမက်ကလီခေါ်တာလားတော့ကုရဏကတ္တပါတော့ဆိုတဲ့မြတ်စွာဘုရားနဲ့ခစ်ပြိုင်မြတ်စွာဘုရားထက်တော့သူကတင်းတင်းစောကြတယ်ဖြစ်ပါလေဗျာနော်အဲသူတို့တကယ်လည်းပဲဒါဘာသာရေးခေါင်းဆောင်တွေဖြစ်တဲ့အတွက်သူတို့လည်းပြားတယ်ပဲသူတို့နောက်ကလိုက်ပြီးတော့ကြီးညက်ကြံ့ညဟောကြားပြောကြတဲ့ပုံစံတွေကြတော့လက်ကံဃာတွေပဲလို့ပြောပါတော့နော်အဲ့တော့ဘုရားရဲ့တန်ခါရဲ့တော့ရှိပါပြီတရားကြတော့ဘာလဲဆိုရှင်တော့သူတို့ရဲ့သဘောတရားကတရားပဲဟောအဲ့လိုဖြစ်ပါအဲ့လိုဆိုတော့တရားတွေကလည်းအမျိုးမျိုးပေါ့နော်အဲရှင်ပြန်ကတော့ဘယ်တရားမှသူကနေပြီးတော့ဆန့်လည်းမဆန့်ကြဘူး။ဘယ်တရားမှသူတို့လိုက်လျောလှတယ်လို့လည်းရှိတဲ့ပုံမပေါ့ဘူး။ဟုတ်ပါတော့။ဟုတ်လို့ဆိုအစာတသက်ဆိုလို့ရှိရဲ။အဲ့ဒီခုနဗျားတွေအိန္ဒိယမှာဗျားတွေကိုသူတို့ဗုဒ္ဓဗျားကြီးကိုမချင်းတတ်ခင်တော့မရောက်ဘူးတဲ့ဗျားမရှိဘူးလို့ပြောမှာပေါ့နော်။အဲမရောက်ဘူးတဲ့ဗျားမရှိတော့အစာတသက်ကနည်းနည်းတော်တိမှန်ကြတဲ့ပုံရှိတယ်။တော်ရီမှန်ကန်တဲ့ပုံရှိတယ်ဆိုတော့အတွေးခေါ်ရှိတဲ့ပုံရှိတယ်အတွေးခေါ်ရှိတဲ့ပုံရှိတယ်ဆိုတော့ဘာနေပြရတယ်လို့ဆိုတော့သူ့ကိုသူ့ရဲ့အမတ်တရားနေပြီးတော့မင်းတို့ကိုးကွယ်တဲ့ဘုရားကြီးကို
ငါ့ကိုခေါ်သွားကြအောင်ငါကိုယ်ကိုရဖျားမရှိတော့ငါဖျားမရှိဘူးဖြစ်တယ်ပေါ့အဲ့လိုဆိုတော့ဟာရပါတယ်ရပါတယ်ရပါတယ်နဲ့အမတ်တရားလည်းပဲသူကယေဟောဝါခေါ်ကိုယ်ကယေဟောဝါခေါ်မယ်နဲ့ခေါ်ရတာပေါ့ဗျာနော်အဲအကုန်လုံးဒီကိုရောက်တယ်အဲမေဂလီကောသလာဒီလည်းရောက်တယ်ပုရဏကသဝဒီလည်းရောက်တယ်အဓိတကိနာကမလဒီလည်းရောက်တယ်ဟုတ်ပါတော့ဖျားတယ်ဖျားတယ်အဲ့ဒီဖျားတယ်ဒီရောက်တယ်ဟာဖျားတစုကြီးရောက်တယ်ရောက်တယ်သူကနေပြီးတော့မေးတယ်အရှင်မယားတို့ရန်လုတ်တာရဲ့ကျေးဇူးကဘာတော့ရန်နေအလုတ်လုတ်တာဘာကျေးဇူးရှိရှိအောင်လုတ်တာလဲမေးတော့ဗျာအဲမေးတဲ့ခါကျတော့ဒါဒါတရားမေးတာပဲပေါ့နော်အဲ့တော့ဟိုကလည်းပြန်ဖြေကြတာကဒါဒါကတော့အဲသူတို့တရားရဲ့အနေထားအတိုင်းလုပ်ရတယ်ဖြေကြတာပေါ့ဗျာဖြေကြတော့ဟုတ်ဘူးအခုဒီမှာလဲထွန်းတဲ့လူဟာဘာဖြစ်ဖို့အတွက်ထွန်းတာဟုတ်တော့လေတပါရက်ခရက်တဲ့သူဟာဘာဖြစ်ဖို့အတွက်ရက်တာအလက်တွေ့အကျိုးပြတာမျိုးလို့အကျိုးပြစရာရှိရပြပါပေါ့သူတို့ကသူတို့တရားသူတို့ပြတဲ့အခါကျတော့အဲ့လိုအကျိုးပြစရာမရှိဘူးလို့ဆိုတဲ့အခါကျတော့သူအตาလေးနောက်ထုတ်လာခဲ့တာပဲပေါ့နော်အကြိုက်ဘူးဆိုပြီးတော့လည်းခေါင်းခါပြီးတော့လည်းမလာခဲ့ဘူးကြိုက်တယ်ဆိုပြီးခေါင်းညိတ်ပြီးတော့လည်းမလာခဲ့ဘူးသူကနော်အဲဒီတယောက်နဲ့တော့ဖြစ်ရောနောက်တယောက်စီပို့အောင်နောက်တယောက်ကြည့်လည်းပဲနောက်အမတ်ကနေပို့တာပေါ့သူကိုယ်ပဲပို့သူကြီးနော်အဲအဲ့နောက်တယောက်ရဲ့ဖျားစီလည်းသူမကြိုက်ဘူးအဲမကြိုက်တော့တခါကဲနောက်တယောက်မင်းတို့ကမရှိတော့ဘူးလားရှိလို့ရှိရင်လည်းငါပို့ပါဦးဆိုလည်းသူကလည်းနောက်တယောက်ကလည်းပို့တော့ဟောရပို့တော့လည်းကတ်တော့ကြည့်ပို့ဟုတ်တယ်လားနော်အဲအဲ့လိုပို့တဲ့အခါမှာသူမကြိုက်ဘူး6လုံးကြီးကိုပို့တယ်6လုံးကြီးပို့ကလည်းမကြိုက်ဘူးမကြိုက်တော့အဲနောက်ထပ်ပို့ကြအသိမရှိတော့ဘူးဗျာနော်အဲကျုပ်တို့ဗုဒ္ဓရဲ့ဒီပို့ဖို့ပဲရှိတော့တယ်ဗုဒ္ဓစီပို့ရဲပို့ရမယ်ဗုဒ္ဓဘာသာကိုကိုးကွယ်တဲ့သူကသူ့ရဲ့အမတ်တယောက်ဖြစ်တဲ့ဒီဝကဆိုတာသိစရာကြီးသိစရာအမတ်ကြီးပေါ့ဗျာသိစရာအမတ်ကြီးသူကငောက်တယ်အာဒီဝကမင်းလည်းငါလက္ခဏာဧကပြတာသူတို့တည်းအတူတူပါပဲပေါ့မင်းကတော့အဲ့ဒီလက္ခဏာဧကတွေကိုပြန်ဆရာသမားတို့ပါတို့ဆိုတော့ထားပြီးကြလားကိုယ့်ရဲ့ချိကတာမလုပ်တော့ဘူးလားပေါ့အဲငါ့ကိုဘယ်မှမခေါ်ဘူးလို့ဆိုတော့အာမဟုတ်ပါဘူးပေါ့သူလည်းပဲကိုယ့်ရဲ့ချိကပါတယ်လို့တကြည်သားမယားဘုရားကိုကိုအဒီဝဒဟိုတဲကလည်းပဲမသိတဲ့သဘောပဲသာတ္တကလည်းနော်ဒါနဲ့အဲဒီလိုသေးလဲခေါ်ပါပဲလို့သာတ္တကလည်းပြောပြီးတော့ခေါ်တော့တာပဲဘုရားကြီးကိုပေါ့ဗျာဘုရားကြီးကိုခေါ်တော့ဘုရားအဲ့တော့ဘယ်မှနေတုံးလို့ဆိုတော့ကတည်းကသူတို့ရာဇူရဲ့အရှိနာတောင်နာလောက်ဒီမှာရှိတယ်။ဒီဝကရဲ့ဒီဝကအမတ်ကြီးရဲ့သိစရာအမတ်ကြီးရဲ့ဥယင်ရှိတာပေါ့တရဥယင်။အဲ့ဒီတရဥယင်ကြီးကိုကြောင်းလုပ်ပြီးတော့ရှူထားအဲ့ဒီထဲမှာဘုန်းကြီးနဲ့ရဟန်းနေနဲ့နေကြတာပေါ့ဗျာ။ဟောတယ်ဘုရားနဲ့နေကြတာပေါ့။နေကြတော့အဲ့ဒီကိုခေါ်သွား။အဲ့ဒီခေါ်သွားတော့နေခေါ်သွားတယ်ပေါ့ဗျာ။ညာကြီးခေါ်သွားတယ်ဗျာ။ညာကြီးခေါ်သွားပြီးတော့ဖြင်းနေနဲ့သွားတာအဲ့အဲ့ဒီတကယ်ဟုတ်မလားမဟုတ်ဘူးလားတော့မသိဘူး။နောက်ရေးထားတဲ့မှတ်သားကတော့အဲ့တည်းရှိတယ်ပေါ့နော်။အဲ့ဒီရှင်နေနဲ့လည်းပဲအမျိုးသမီးတွေနဲ့ရေသွားတာတဲ့။အမျိုးသားမပါဘူးတဲ့။ဒီယောကလည်းအမျိုးသား၊ဇာတိကလည်းအမျိုးသား၊ဒီနှစ်ယောက်ပဲပါမှာပေါ့ဗျာ။အဲသူ့ရဲ့နန်းတော်ကနေထွက်ပြီးတော့အဲ့လိုမိတို့တွေနဲ့သွားကြတာပေါ့နော်။သွားတော့ဟိုးဒီယောကရဲ့ဥယျာဉ်ရောက်တဲ့အခါကျတော့အတတကနေပြီးတော့မေးတာပေါ့ဟာမင်းငါတော်တဲ့ခေါ်လာတယ်ဟုတ်နော်အဲမင်းဟုတ်ဗျာဟုတ်ရလားပေါ့ငါဗျာလုံးကြမလို့လားဆိုတဲ့ဟာမျိုးလို့ ਨੇ သွားနေပြီးတော့ဇီယောကကိုနည်းနည်းလေးဟောက်ကြည့်လိုက်တာပေါ့နော်အာရပါတယ်ဟုတ်ပါတယ်ဆိုပြီးတော့နောက်ဖျားရှိတဲ့ကြောင်းဖျားနေရှိနေပါလို့လဲအတပလန်ကမထွက်ဘူးလေဗျာသူတို့နေနေကြတာတဲ့တခါလဲဘယ်ဟာဖျားမတော်မသိဘူးလေဗျာဟုတ်နော်အဲဘယ်ဟာရဟန်းမတော်မသိဘူးလေဗျာအဲ့ခါကျဟာဘယ်မလို့ဟာဘုရားကတော့ပြလို့မေးတာလေအဲ့ခါကျတော့မာဒါဘုရားပါပဲသူကဘုရားရှိကိုသူပို့လိုက်တာပေါ့ဗျာပို့လိုက်တဲ့ခါကျတော့ဘုရားရှိကိုသူဘယ်လိုဖြစ်တာပေါ့တော့အဲသူမေးစရာလေးတွေရှိတာမေးပြရသေးတယ်ဆိုတော့တောက်ပြီးတော့မေးတယ်မေးတဲ့ခါကျတော့သူပြောတာပေါ့တော့ယဟန်လောက်တာဟာဘာအကျိုးကျေးဇူးရှိအောင်လောက်တာလဲလို့သူကပြောလို့မေးတယ်တဲ့ဟိုတို့ရေဖျားတွေကိုမေးတယ်လို့ဒီဖျားလည်းဒီလိုမေးတာပဲပေါ့နော်ဒီဖျားမေးတာဆိုတော့ဖျားကတော့ပြောတယ်ဗျသူကတာမန်အကျိုးကျေးဇူးရှိတာလေးကနေစပြီးပြောလိုက်တာဟာ
ောက်ဆုံးပြီတော့ဒါတကယ်အရိယတရားရဲ့အဆုံးဖြစ်တယ်ဒီအာတဝကြီးလို့ခေါ်တယ်အာတဝဆိုတာလည်းအတ္တိကတော့ပြစ်စားဖို့ရပါတယ်ဗျာအာတဝဆိုတာဟာလူတိုင်းသုံးသုံးနေတဲ့ဟာနဲ့တူပါတယ်ဒါပြောဆိုတော့ခုခေတ်မှာကိလေသာဆိုတာကိုလူတိုင်းသုံးသုံးနေတယ်လို့ပြောဗျာအဲ့ဒီခေတ်ကလည်းပဲအာတဝဆိုတာအာတဝတွေကုန်ပြီလို့ဆိုလို့ရှိရင်တော့ဒီလိုတော့ဖြစ်ကိလေသာတွေကုန်ပြီလို့ဆိုတဲ့သဘောမျိုးပေါ့ဗျာကိလေသာတော့မတုံ့ပြန်တဲ့အာတဝလို့သုံးဖို့ရတယ်အဲ့တော့အာတဝကုန်တာစီအထိရောက်တဲ့အချိန်အထိအဲ့တော့ဗျာတစ်ချက်တစ်ချက်တက်ပြီးတော့ပြောပြပေးသွားလိုက်အဲ့ဒီခါကျတော့ဗာသာတက်ကနေပြီးတော့အာဒါတကယ်ကောင်းတဲ့ဖျားပဲဆိုပြီးတော့သူဒီကျုပ်တို့ရဲ့ဖျားကိုစီးကပ်လိုက်တော့တာဗျာနော်အဲစီးကပ်လိုက်တဲ့ခါကျတော့သူကဖျားစီးကပ်တယ်ဆိုတာဖျားကြီးကနေပြီးတော့ဒါလေးပြန်သွားတာပေါ့ကွယ်နဲ့အဲအရှင်ဖျားကိုအဲတပည့်တော်ရဲ့ဆရာဖြစ်နေရှင်ဖျားလက်ခံပေးပါဒီလိုလေအရှင်ဘုရားကိုထိကပ်သူဥပဒကဖြစ်နေရှင်ဘုရားလက်ခံပေးပါဒီလိုမျိုးလို့ပြောသွားတာကိုအဲသာတသက်ကသူ့ဘဝကိုဘုရားဘုရားကိုပေးသွားတာလို့ပြောပါပါနော်အဲအဲ့လိုမျိုးလေးအနေထားရှိပါတယ်ဗျနော်အဲ့တော့တရားကတော့မတိကြတာကတော့တကယ်ကိုထုံးကြမှာပဲပေါ့ဟုတ်ဆိုတရားတွေဒီလောက်မျိုးမျိုးဖြစ်နေတာတရားတွေရဲ့မျိုးမျိုးဖြစ်လို့သာဖျားရည်လည်းအမျိုးမျိုးဖြစ်တာပေါ့နော်။အဲဖျားရည်တရားရည်အမျိုးမျိုးဖြစ်လို့ဒါတန်ခါရည်လည်းအမျိုးမျိုးဖြစ်တာပေါ့နော်။ဒါအိန္ဒိယရဲ့အိန္ဒိယပြည်ကြီးရဲ့ပြည်နယ်လေးနှစ်နယ်အတွင်းထဲမှာဖြစ်ပွားတဲ့အဖြစ်ကလေးတွေပဲပြောတာနော်။ဘယ်တခြားတခြားဒေသတွေမှာပြင်တော့အများအပြားရှိမှာပေါ့နော်။ဟောရေပေါ့ဗျာ။ဒီအခုအီရတ်တို့ဘာတို့ဆိုတဲ့နေရာတွေပေါ့နော်။အဲ့တော့ဟိုဘက်ကဒီဂျစ်တို့ဆိုတဲ့ဟာတွေတို့ပဲအဖျားတွေတကယ်ရှိမှာပဲဟုတ်ကဲ့တာတွေဟိုတရုတ်ပြည်တို့ဘာလို့ဆိုလဲရှိမှာပဲဗျနော်အဲအဲ့လိုမျိုးလို့ကိုးကွယ်တာတွေကိုသူတို့ဒါလုပ်ကြတယ်လို့ပြောတော့ဘာလို့ကိုးကွယ်တာတွေအတီးတီးဖြစ်တာလို့ပြောတော့တရားအတီးတီးဖြစ်တယ်လို့ပေါ့နော်တရားဘာလို့အတီးတီးဖြစ်တာလဲလို့ပြောရှိရဲ့ဒါမတရားကိုမသိလို့ဘို့လို့ပေါ့နော်အဲ့တော့မတရားမဟုတ်ဘူးငါတို့ဟာတရားလို့အဲ့လိုမျိုးပြောတာဖြစ်မှာပေါ့နော်မတရားဘာလို့မသိတာတော့လို့ဒီလိုရှင်းတာလည်းပဲမတရားရဲ့အကျိုးကျေးဇူးတွေကိုအကျိုးတရားတွေပေါ့ဗျာမတရားဖြစ်ပွားတဲ့အပြစ်နာစာအကျိုးတရားတွေကိုအပြစ်တရားစာမှမသိလို့ပေါ့နော်အပြစ်နာစာမှသိလို့ရှင်တော့ဒါမတရားလို့ဆိုတာသိမှာပေါ့နော်အဲ့မတရားသိလို့ရှင်လည်းပဲအဲ့သူတို့ကျင့်ကြံကြတယ်လို့ဆိုတဲ့တရားလည်းပဲတရားမဟုတ်သေးဘူးလို့ဆိုတာသိမှာပေါ့နော်အဲ့တော့အဲတရားမသိတာကမတရားမသိလို့မတရားမသိတာကမတရားရဲ့ဒီဖြစ်ပွားတဲ့အပြစ်တရားတွေကိုပေါ့ဗျာအဲ့ဒါတွေဟာဘယ်လိုရှိတယ်လို့ဆိုတာမသိလို့ပေါ့နော်အဲ့ဒါတွေမသိတော့ဘာဖြစ်လဲလို့အဲ့ဒါတွေမသိတာဘာဖြစ်လို့လဲလို့ဆိုတဲ့အခါကျတော့အဲ့ဒီမတရားတွေရဲ့အနေထားတွေကိုသိဖို့ရအတွက်အကျင့်ကိုသူတို့မသိလို့ပေါ့နော်အဲမတရားတွေရဲ့အပြစ်အနာစာတွေကိုသိဖို့ရအတွက်သူတို့ကအကျင့်နဲ့လည်းမကျင့်ဘူးပေါ့နော်အကျင့်ဆိုတာကတော့ရတယ်လို့မျိုးလို့လောက်တာဟုတ်ရတော့ကိုယ့်ရဲ့အလေးထားရှိတယ်လို့မျိုးလို့လောက်တာလို့ဆိုတဲ့အခါကျတော့အဲ့ဒီအလေးထားမျိုးပဲမှန်တယ်လို့မှတ်တော့တာပေါ့ဗျာနော်အမှန်တယ်လို့မှတ်တဲ့အခါကျတော့အကျင့်တွေကမှားကြအဲ့လိုဆိုတော့အဲမြတ်စွာဘုရားကအဲဒုက္ခငြိမ်းချောင်းတရားဆိုတဲ့ဟာကိုလူတွေမသိဘူးအဲလူတွေမသိတာကိုပြောပြဖို့ရန်အတွက်သူရဟန်းဖြစ်နေကျင့်တာဟောသူရှင်းဘဝနောက်ဘဝတွေမယူပြောတဲ့ခါကျရှင်းဘဝနောက်ဘဝတွေနဲ့စက်တာတွေကြီးတယ်ရှင်းရဟာတွေကလေဘာလို့လဲဆိုတော့သူတို့လောက်ကြတာတွေရဲ့ကောင်းကျိုးတွေဟာအခုမပြနိုင်တဲ့ခါကျသေပြီးနောင်မှဖြစ်မှာလို့ဆိုတာမျိုးသူတို့ကပြကြတာဟုတ်ဗျာနော်အော်အဲ့လိုဆိုရခါကြပါကြတော့တာဗျာနော်အဲ့တော့ပြောမစင်တော့အဲ့ဒါနဲ့ပဲဖြောက်ပြီးတော့ကျင့်ကြတာပဲပေါ့အဲအဲ့လိုမျိုးလို့ကျင့်ကြတဲ့ခါကြတော့တကယ်လက်တွေ့အကျင့်ကမကျင့်ကြတော့ဘူးဗျာလက်တွေ့အကျင့်ကမကျင့်ကြတော့ဘူးလို့ဆိုတဲ့ခါကြတော့မကျင့်မှမကျင့်ဘူးလို့ဆိုလို့ရှိရင်ဒီအကျင့်ကထွက်လာတဲ့အတ္တိရလည်းပဲမရဘူးဗျာနော်ဒီအကျင့်ကထွက်လာတဲ့အတ္တိကိုမရတဲ့ခါကြတော့အဲ့ဒီမတရားတွေရဲ့အပြည့်အနာစာတွေလည်းပဲမသိတော့ဘူးရဲ့သူတို့က
အဲ့လိုမသိတဲ့အခါကျတော့ဟောမတရားကိုလည်းပဲသူကမပယ်တတ်တော့မတရားမပယ်တတ်တော့ဘူးလို့ဆိုတဲ့အခါကျတော့အဲဒုက္ခငြိမ့်တယ်လွတ်လပ်တယ်လို့ဆိုတဲ့ဟာလည်းပဲသူကမကြတော့မကြဘူးကဘလို့ဖြစ်သွားတော့တေပြီးနောက်ကြမှာပဲလွတ်လပ်ပါလို့အကုန်လုံးယူကြတော့တာဗျာအဲအကုန်လုံးယူတဲ့အခါကျအမားကြီးကလူကိုအုပ်သွားပြီလို့ပြောကြဆိုတော့မတိတာကြီးကလူကိုအုပ်သွားပြီမတိတာကြီးကတကယ်ကြတော့နောက်ဘဝဆိုရင်တော့ဘယ်တိနိုင်မှာတော့ဘောတော့အဲမတိနိုင်ဘူးဖြစ်တယ်အဲ့ဒီနောက်ဘဝကိုပဲကြွားနေပြီးတော့ဥတည်ပြီးယူလိုက်ပြီလို့ဆိုတဲ့အခါကျတော့ဘလို့ဘတရားသိတယ်အဖြစ်ကမရောက်တော့ဘူးလို့သူပြောရမှာပေါ့နော်အဲ့တော့ကျုပ်တို့ဗုဒ္ဓဘုရားကတော့အဲ့ဒါတွေကိုသူကအစုံလျှောက်ကျင့်ဘူးတဲ့တူတယ်ဗျာနော်လျှောက်ကျင့်တာမှာကျင့်လိုက်တဲ့အခါမှာအဲ့လိုပဲနောက်ဆုံးပိတ်ကြတော့ရှောရှောသွားတာကြီးတယ်တွေ့ရတဲ့အခါကျတော့ဒါတွေတော့တော်ပါပြီဒီတရားတွေကတော့မဟုတ်တော့ပါဘူးဆိုတော့အဲ့ဒီဒုက္ခကတရားလို့ဆိုတဲ့ဟာတွေကိုသွက်လဲရှောင်သွားတော့အဲ့တော့ဒုက္ခသီရိယာကျင့်တယ်ဒုက္ခသီရိယာကျင့်တယ်ဆိုတာအပန်းတော့ဒုက္ခကကျင့်ရတဲ့တရားဆိုတဲ့ဟာတွေကိုသူကနေပြီးတော့လက်ချောင်ပြလိုက်တာကြောက်ခိုက်ပြလိုက်တာလို့သူပြောရပါဗျာနော်အဲ့ဒါလည်းပဲကျုပ်တို့ရဲ့ဘုရားရဲ့အထုပ်ပတ်ရေးကြတဲ့အခါမှာမပါပါဘူးဗျာနော်အဲ့ဒုက္ခသီရိယာကျင့်တာကိုပဲတဘိုးတစ်ခါကြီးနဲ့ပဲတခါလေအဲရှိခိုးဦးတွေလောက်ပြီးနေရှင်ရတယ်ဗျာနော်အဲ့တော့ဒုက္ခသီရိယာဆိုတာဘုရားကိုယ်တိုင်တော့ညီးမွေးလို့ဆက်ဆုပ်လို့ဘုရားတော်လှည့်မကြည့်တော့ဘူးဟုတ်နော်အဲအဲ့လိုဆိုတော့ဆက်ဆုပ်ကြာကြီးလို့ဆိုတဲ့ဟာကိုမသိဘူးဗျာနော်အဲဆက်ဆုပ်ကြာကြီးလို့မသိတဲ့အခါကျတော့ဒုက္ခသီရိယာကျင့်နေတာကိုကတကယ်ကိုရွတ်တို့ဘုရားကိုချီးမွမ်းလို့ထောပနာလို့မဆုံးနိုင်အောင်လို့ဖြစ်နေကြတယ်ဗျာနော်အဲအဲ့လိုဆိုတော့ဩဒီဒုက္ခသီရိယာဆိုတာညအဲတို့လည်းပဲအခုလည်းကြင်ကြင်နေကြတာကိုပေါ့နော်အကြင်ကြင်နေကြတာဆိုတော့ဘာဖြစ်လို့လဲဆိုတော့မတရားမတိလို့ဗျာနော်အဲကျုပ်တို့ဖျားတော့အဲ့ဒီဒုက္ခရတရားကျင့်နေဟာကြီးကိုသူအစဆုံးတရားဟောတဲ့ခါကျထဲ့ခေါ်တာဗျာအတ္တကိလေသာနုယောကောဟောဒုက္ခောအနရိယောအနတ္ထတာဟိတောနဲ့ဟုတ်နော်အဲဒီဒုက္ခရတရားဖြစ်တဲ့အကျင့်ဟာအဲတံပိုးအနေနဲ့ဆိုရင်သုံးချက်ဖြတ်တာဒုက္ခတဲ့ဆင်းရဲတာပေါ့တဲ့အဲ့တော့အနာရီရောတဲ့မယုသားမဖြူတင်နိုင်ဘူးတဲ့ဟုတ်နော်အနတ္ထတန်ဟိတောတဲ့တန်ဟိတဆိုတာအကျိုးများတာကိုပြောတာဗျာနော်အနတ္ထဆိုတာတော့အနအထအကျိုးမများဘူးလို့ပြောတာဗျာနော်အကျိုးမများတာတွေကိုပွားစည်းတာတဲ့တန်ဟိတဆိုပွားစည်းတာပေါ့ဗျာနော်အထတန်ဟိတဆိုတာအကျိုးတွေကိုပွားစည်းတာအနတ္ထတဟိတဆိုတော့အကျိုးမများတာတွေပွားရှိတာ။အဲဒီခုနအတ္တကိလေသာညောကဆိုတာကအကျိုးမများဘူးတဲ့နော်။အကျိုးမများရုံနဲ့လားလို့ဆိုတော့မယိုးလဲမယိုးသားဘူးတဲ့။ယိုးသားမှုမဖြစ်နိုင်ဘူးပေါ့ဗျာနော်။အဲ့လိုယိုးသားမှုမဖြစ်စေနိုင်တာလို့မဖြစ်စေနိုင်တာလားလို့ဆိုတဲ့ကကြ။သူကဘယ်ယိုးသားမှုမဖြစ်စေနိုင်ပေမဲ့လို့ကျညာတာတာလေးမြန်ဖြစ်သလားလို့ပြင်တော့ဒုက္ခောတဲ့ချမ်းလည်းမချမ်းသာဘူးတဲ့ဟုတ်ကဲ့နော်အဲ့လိုသူကတံပိုးသုံးချက်ဖြတ်ပြတယ်ဗျနော်ဒုက္ခောအနာရိယောအနတ္ထတံဟိတောဆိုတော့ဒီအတ္တကိလေသာယောဂကိုတံပိုးသုံးချက်ဖြတ်ပြအဲ့ဒီအတ္တကိလေသာယောဂဆိုတာဘာလို့လို့ပြင်အဲ့ဒီခေတ်ကတရားတွေအကုန်လုံးဟုတ်ကဲ့နော်တရားဆိုတဲ့ဟာတွေကိုအဲဒါအတ္တကိလေသာပြောတာပဲကနော်အဲအဲ့လိုဆိုတော့ကျွတ်တော့ဒါတွေကိုသိသိချာချာအဲ့လိုလုံးမိပတ်ပြီးတဲ့အထင်အထိကျွတ်တို့သိကြဖို့ကောင်းတယ်ကနော်ဟောမသိဘူးရတာလေအဲနောက်တစ်ခုကလည်းပဲသူဆုံးခဲ့တဲ့ဟာနောက်တစ်ခုလည်းသူပြောတယ်ကာမတုခဏလိကနုယောဂောလို့ဟုတ်နော်ကာမတုခဏလိကနုယောဂကိုလည်းအဲသူဖြစ်ဆုံးခဲ့ပြီးသွားပြီပေါ့မသူမမီဝဲတော့ဘူးမထိကတ်တော့ဘူးအဲ့ဒါတွေကိုမကြင်ကြံတော့ဘူးအဲမြင်တဲ့ဟာတွေမှာမြင်တဲ့အခါတွေမှာလဲအဲ့ဒီအတ္တကိလေသာကာမတုခဏလိကနိယောကအမြင်နဲ့သုံးသပ်သုံးသပ်ပြီးမကြည့်ဘူးကြားတာတွေလည်းပဲကာမတုခဏလိကနိယောကနဲ့သုံးသပ်ပြီးမကြည့်ဘူးဟုတ်နော်အဲ့လိုအနံ့အယသာတွေးကြည့်တွေးကြည့်တဲ့အခါမှာလဲပဲအဲ့ဒီခုနကဒီအတ္တကာမတုခဏလိကနိယောကနဲ့မသုံးသပ်ဘူးဟုတ်နော်သူတွေးတာမှာလဲပဲကာမတုခဏလိကနိယောက
เนี่ยเออดูดัดดูมือเลือกผู้เฮ้ยเราเบี้ยวเดี๋ยวนะกามากันมือเลือกผู้เราเบี้ยวอะไรจ้าไม่บอกเนาะเออลูกกามากันมือเลือกผู้เราถูกเลยหาเลยผู้เบี้ยวเลยเออนั่นคือว่ารอกามเอกระดักกันคนละบ่อย่างเนาะแต่ยารีหูเออยารีสุราเรียแต่ยารีอาบาลเลือกผู้เบี้ยวเกิดดาบเนาะเมื่อเหตุอะไรมหาสุราเรียมีอะไรบ่ กระดาษสุดนั่นเราชุดดูมีอะไรบ้างเนาะเฮ้ยไม่เห็นกระดาษสุดหรอเนาะโอ้มหาเอกระดาษบ่เนาะก็ชุดดูมีอะไรหาเลยเว้ยถ้าเลยว่าดูอันนี้บ่ดูมันเลวขั้วเนาะไอ้ลูกมีลูกเบี้ยวเราอยู่ด้วยนี่พี่ยามาบอกอย่างถ้าเลยไม่กู้กันนี่เบี้ยวเราอย่างเนาะไอ้เราไอ้ที่ไม่กู้กันนี่ลูกเบี้ยวเราไม่ได้ต้องรู้ว่ารู้ที่จะสิ่งอะไรบ่ถ้าชาติว่าเรากำไม่หูอย่างเนาะไอ้เราเอ็นอะไรกู ดูแลในวิกาละที่ตัวอย่างในบ้านกูเปล่าเลยคำว่าตัวอย่างในบ้านลูกตาตั้งแต่ตั้งแต่มามาเกลี่ยที่ห้าวูเช็ดเช็ดเพื่อเมื่อที่เวกูรูตัวลูกยาเลยเสียอมจีจ้าวอย่างเนาะเอ็ดลูกมจีเลยขันจ้าวถ้าเรื่องส่วนไหนลูกได้มาเชียงเอาเนาะกามาดูการลีการนิยอกาโก้มาส่วนหน้าเป็นลูกเล่าดีเลยลูกเจนอ่ะกูจะไม่ขันจ้าไม่ลูกด้านนี้เลยลูกจ้าไม่ เขาเนาะกูนี่จะไม่ยังไม่จะไม่เขาเนาะปลายดารีเราจะไม่ถ้าเรียกกามาดูการลีการนิยอการีไม่แบบเนาะที่กามาดูการลีการนิยอการีเลยแบบตามบุพเพติจ้ะที่กามาดูการลีการนิยอการีนะตามบุงาเจ็บชีเลยเขาเนาะตามบุงาเจ็บดาวพิบยาเลยอาจจะกิเลสนิยอการีตามบุเนเช็ดพิบยาเลยแบบเนาะที่กามาดูการลีการนิยอการีจะตามบุงาเจ็บกับเปรูพิบยาเลยเป็นเนาะตีโน่เลย ที่โน่สระอันยันซาเวลูกเบี้ยวเราเนาะที่โน่กามอสเลยเขาเนาะกามอสระอันยันซาเวลูได้เล่าหนีเลยอย่างลูกเบี้ยวเราเนาะที่กามาดูการลีการนิยอการกามาดีวะกามาดูการลีการนิยอการฮินาดีวะอันยันซาดีอันยันซาดีลูกเบี้ยวอะไรได้บ่อย่างเนาะเนี่ยที่โน่กามอปอดเขาจะนิโก้เลยไปลูได้ดีหาดีวะโอ้ยเนาะ โอ้ที่กามาดูการเรียนนี่ว่าหลังอะไรดูได้ดีดังมาพอจะรู้เรื่องอะไรอ่ะเนาะที่โน่กามอปอดเขาจะนิโก้นารีโอตัวอะไรไม่ยูดาวุ่นเลยเขาเนาะตัวอะไรไม่ยูดาวุ่นเลยเขาดาวเอที่กามาดูการเรียนนี่ว่าพี่เด็กกามากันเลือดเด็ดแบบดูยูดาวุ่นเลยลูกเมย์ดูมายูดาวุ่นยูดาวุ่นดูเช่นเด่นดูเช่นเนี่ยตัวบุญหลับบุญยากเนี่ยมาบ่เนาะมาบุญยากเนี่ยเขาเนาะเขาเลยจะเนาะ เที่ยงกลางวันเราเลยลุกเช้าเอาน้ำว่าใจกลางวันเลยก็ไปลุกเช้าเช้าเนี่ยเช้าเช้าตลอดเลยเนาะเที่ยงดีตัวเองมาช่วยตัวลุกเลยผมก็ไปกูพาตัวเราเลยรู้ว่าพี่นี่นะผมเออลุงสุดบ้ามาเช้าเช้ามาพี่นี่เป็นเด็กที่นอนยูดาวาวนะพี่ยูดาวาวเลยสุดท้ายคุณเด็กคุณเช้าเช้าไม่กูพี่นี่มาบ่เนาะเออลุงมีลุงตาบ่หกูลุกเราหน้าเดียวเลยเนาะแต่การดูเลยเนี่ยชาติไหนดอดูเนาะ ตัวเลยว่าอัตตาดังอิดาแบบเชื่อฟูเลยอัตตาดังอิดาแบบอยู่เลยยาเราเบี้ยวเราหมดเลยอันนั้นอัตตาดังอิดาแบบอยู่ไม่เอาตัวเลยอยู่ไม่เอาอยู่เลยไม่เอาอยู่เลยไม่อยู่ได้เขาบอกเนาะยังเลยจันทร์แดงยังเลยยังเช่นเนี่ยเราดูได้ดีเนี่ยดูได้ดีอย่าอีเว่พอที่เช่นน่าจะคิดเลยกามาดูการลีการนิยอการลาเราหมดเลยพวกเราก็กามากันแล้วตัวมันที่เดียวมันไม่ใช่อีเว่เนาะ พี่จ๋าเออไอ้เราดับบุพเพเดียบอ่ะไอ้เราดับบุพเพดาวเลยเว้ยดูว่าไอ้ที่หายอยู่ลิลี่นั่นแหละไม่ได้จับอย่างเนาะโอ้กามาดูการลีการนิยอการดับบุรีดูพี่เดไอ้ที่เรื่องนิยอการดับบุรีคุณอาเปียวจะดูเจนเนี่ยพี่เดไอ้เราดิลุชิมาเราเชื่อโอ้ที่หายดีกามาดูการลีการนิยอการสำหรับพี่ลูกฮาเลยไอ้ที่เรื่องนิยอการสำหรับพี่ลูกฮาเลเนี่ยไล่ผู้มาเก่าของเราไล่ผู้ พอไปรู้มาไล่ด่าเราเลยสิที่กามาดูการลีการนิยอการอันใดกิเลสนั้นนิยอการเบี้ยวหน้ากาเลยเว้ยแต่มาจะกับบุตรนาดูด่าไม่เบี้ยวหน้าแต่มาจะกับบุตรนาดูด่าเราอาศัยดูเขาเลยเดียพี่เด็ดเว้ยไม่ได้ดูลงชีวิตแบบนี้เนาะเออไม่ได้ดูลงชีวิตแบบนี้เลยเว้ยเราเนี่ยยาเราอยากได้ขจารอพี่ไม่ใช่เลยเนาะเนี่ยยาเราอยากได้ขจารอวิธีมารียาคิดซะนี่ดิ วิรุมารียาคิดตาในวิรุตโตแค่นี้แค่นี้ทราบพอทุเลยตัวไปไอ้วิรุมารียาคิดตาในเรื่องขจารอเนี่ยเนี่ยเราเลยอยากดิ้น
ဒီရီတဘာတော့ကလက်ထက်ရောက်တဲ့အခါကျတော့အဲ့ဒါတွေကိုသင်္ဃာယနာတဲ့ထည့်တင်လိုက်တာဗျာသင်္ဃာယနာတဲ့ထည့်တင်လိုက်တဲ့အခါကျတော့အဘိဓမ္မာတွေကတော့တကယ်ကိုရှည်တန်းအရောက်ဆုံးဖြစ်သွားတာဗျာအခုရေဗျာဘယ်လိုလဲအဲဓာတုရဆရာကြီးလားမသိပါဘူးဟုတ်ပါဘူးဟုတ်ဘူးဟုတ်ဓာတုပြောတာမဟုတ်ဘူးဟုတ်ဗျာအခုကျင်လဲဖို့ဗျာအောက်ကြရဗျာဒီပေါ်နေတူတယ်မင်းတေမွန်လေမင်းတေမွန်ဆိုလို့ရှိရင်မကြက်တောင်ပေါ်စာအုပ်တို့ထုတ်မယ်ပေါ့ဗျာအဘိဓမ္မာတွေတဲ့ကပ္ပတ္ထာရဲ့ဝရင့်ကိုစီအထိကိုရအောင်ပို့ပယ်နေပေါ့ဗျာသူပြောတာဗျာတော့အသိပ္ပံဆရာနဲ့လက်ကြိုက်တယ်ခိတိနဲ့ညီညွတ်တယ်နေပေါ့ဗျာအဘိဓမ္မာဟောအဲ့လိုပြောတာဗျာတော့ခိတိနဲ့ညီညွတ်တယ်လို့ဆိုတာလေသူစကားတော့မမှန်ဘူးလို့တော့မဟုတ်ပါဘူးဗျာဘာလို့လဲဆိုတော့အဲ့ဒီအဘိဓမ္မာရဲ့ရုပ်ကဘယ်လိုဖြစ်တာနာဘယ်လိုဖြစ်တာဆိုတဲ့ဟာတွေကိုအကြောင်းအကျိုးတွေနဲ့ပြတာဗျသူကလည်းပဲသဟေတုကဝါဒပဲဗျအဘိဓမ္မာလည်းနော်ဒီပရဟိတနေရာလည်းပဲသိပ္ပံနေရာလည်းပဲသဟေတုကဝါဒကြီးတယ်ဗျသိပ္ပံနေရာအကြောင်းအကျိုးပြတာမရှိဘူးဟုတ်နော်သိပ္ပံတစ်ခုခေါ်နိုင်တယ်ဆိုတာအကြောင်းအကျိုးဆက်ဆက်တယ်အဲအကြောင်းအကျိုးဆက်ဆက်ပြီးတစ်ခုနဲ့တစ်ခုကိုရောက်သွားတာကိုဖြစ်ပြတာကိုဒီကတိနဲ့တက်သွားအကုန်လုံးဒီကတိပြုတ်ကြတဲ့ဟာလည်းလို့မရှိဘူးဟုတ်တော့အဆက်ဆက်ပြတ်တာမရှိဘူးအဲ့တော့အဲ့ဒီအဆက်ဆက်မပြတ်တဲ့အရာကိုသိပ္ပံလို့ခေါ်တာပေါ့နော်အဲ့သိပ္ပံလို့ခေါ်တာမပေါ်ခင်ကတည်းကပေါ်ခဲ့တဲ့အဖြစ်တပါလဲအကြောင်းကျိုးမပြတ်ဘူးတော်လဲဟေတုပိစီယောနဲ့အဲအကြောင်းကျိုးချက်သလားအာရမဏပိစီယောနဲ့အကြောင်းကျိုးချက်သလားနဲ့24ပိစီနဲ့တွဲနဲ့ချက်ပြတော့အဲ့လိုဆိုတော့ဒီသဘာဝတွေကိုအကြောင်းကျိုးချက်ပြတာဆိုတော့သူကလည်းပဲသဟေတုကဝါဒပဲဗျာတော့တိုင်တူကဝါရဖြစ်ပဲအဲသူဟာတရားတော့မဟုတ်ဘူးဟုတ်နော်သူကသဘာဝတွေကိုတိုင်တူကဝါရလုပ်တာဘူးဗျနော်သဘာဝတွေတိုင်တူကဝါရလုပ်တော့သဘာဝဆိုတာကိုလုံးလို့ရတယ်ဟာဘာမဟုတ်ပဲသူဟာသူဖြစ်တဲ့ဟာပဲနော်သူဟာသူဖြစ်တဲ့ဟာဆိုတဲ့အခါကျတော့အဲ့ဒီသဘာဝကိုဘာပြောင်းလဲမှာလဲဘယ်သူကပြောင်းလဲမှာဘယ်သူကပြောင်းလဲနိုင်ဘူးဘာမှမပြောင်းလဲနိုင်ဘူးဟုတ်နော်အဲမြတ်စွာဘုရားရဲ့တိုင်တူကဝါရကဝိဘာဝတွေကိုတွားနေပြီးတော့ဟောတာဟုတ်ဗျပဋိစ္စသုပ္ပတ်ဆိုတာဝိဘာဝတွေဗျတော့ပဋိစ္စသုပ္ပတ်ဆိုတာဝိဘာဝတွေလို့ဆိုတာမတိရအနေလောက်တာမတိချင်းနဲ့လောက်တာမတိချင်းနဲ့လောက်ရင်ကနေပြီးတော့တခါလေအဲ့ဒီမတိချင်းနဲ့လောက်တာကြောင့်လို့လောက်တာတွေဖြစ်လောက်တာတွေကနေပြီးတော့မှတခါလေအဲအတိတာတွေဖြစ်တိတာအနေမှာတခါယုတ်တန်နေဖြစ်ယုတ်တန်အနေမှာတခါထပ်ပြီးတော့မျက်စိတွေနားတွေနှာခေါင်းတွေဖြစ်ပေါ့ဗျာအတကြီးတွေသူပရိစ္ဆေသဘောပါကိုအဲ့ဒီတိုင်ခေါ်လိုက်တာကတော့သူကဝိဘာဝရရဲ့အထက်အတကိုသူဟောပြသွားတာဝိဘာဝရဟာသူဖြစ်ခြင်းသလိုဖြစ်တဲ့သဘောမဟုတ်ဘူးဝိဘာဝရဟာလူကတည်းကဖြန်တီးလိုက်ရအတည်းပြီးတော့ချက်တက်ပြီးဖြစ်သွားတဲ့ရားလို့ပြောပြောပေါ့ဗျာအဲပြောဆိုပါဗျာဝိဘာဝရရဲ့သဘောဝိဘာဝရရဲ့တဏှိတုကဟောတာအကြောင်းရှိတာကိုဟောတာပေါ့ဗျာသဘောဝရဲ့အကြောင်းရှိတာကိုဟောတာမဟုတ်ဘူးအပိဓမ္မာကတော့သဘာဝရဲ့အကြောင်းရှိတာကိုခေါ်တာမဟုတ်လားဗျာဝိဘာဝရဲ့အကြောင်းရှိတာကိုခေါ်တာမဟုတ်ဘူးဟုတ်ပြီနော်ဝိဘာဝတွေကလည်းသဘာဝနဲ့ပါသွားပါပဲဆိုတော့အဲသဘာဝတွေကပစ္စည်းတွေပဲယုံတယ်နေပဲဝိဘာဝဖြစ်လို့အကုသိုလ်ပဲဖြစ်ဖြစ်ကာမကုသိုလ်ပဲဖြစ်ဖြစ်ယူပကုသိုလ်ပဲဖြစ်ဖြစ်အာယုဝကုသိုလ်ပဲဖြစ်ဖြစ်ဝိဘက်ပဲဖြစ်ဖြစ်ကရိယာပဲဖြစ်ဖြစ်ယုံတယ်ယုံတာပဲယုံတယ်ခွင်ကတော့ပြေးလို့ကိုလို့ဟူပါဗျာတော့အဲ့လိုဆိုတော့ဒါသဘာဝတွေပဲလို့ဟုတ်အဲ့ဒီသဘာဝတွေလည်းပဲကြည့်ပြီးလို့ဆိုတဲ့အခါကျတော့ခုဒါအဘိဓမ္မာကအရိယတရားကိုလွန်မိုးတော့ပါဗျာအရိယတိသာကိုလွန်မိုးတော့ပါပေါ့အရိယတရားကဘာပြောတာဆိုတော့ဝိဘာဝတည်းရဲ့အကျင့်ကြံတဲ့အတွက်ဒုက္ခဖြစ်တာကိုဒါကြတဲ့အရိယတရားသိရမှာပေါ့နော်ဝိဘာဝတည်းရဲ့ဒုက္ခဖြစ်တာကိုသိအောင်တက်တာဘာလို့ရောက်ပါလို့ဆိုတဲ့အခါကျတော့အဲ့ဒီဝိဘာဝတွေကိုဝေဖန်ရမှာဟုတ်ပြီနော်ဝိဘာဝဖြစ်တဲ့အကုသိုလ်တွေကဘယ်လိုဖြစ်တာတော့ဝေဘာရမှာကာမကုသိုလ်တွေကဘယ်လိုဖြစ်တာတော့ဝေဘာရမှာယူပကုသိုလ်အယူပကုသိုလ်တွေကဘယ်လိုဖြစ်တာတော့ဝေဘာရမှာအဲ့ဒါလိုဝေဘာလိုက်မှာအကုသိုလ်ဆိုတာဘယ်လိုဖြစ်တာလို့ဟောအဲ့ဒါတွေကဘာလို့ဆိုတော့အရိယမဲ့ရဲ့အလုံးခန်းနေပြနော်အရိယမဲ့ကအဲ့လိုဝေဘာပြီးတော့သိရနေပြီးတော့အရိယမဲ့အရှင်ကိုဗျာဟောခဲ့တာဗျာနော်အဲ့လိုအရိယမဲ့အရှင်ကိုဒီအတိနဲ့ပွားမှာဟုတ်ခုနကဟာဝိဘာဝရဲ့ဒုက္ခတွေကိုသိရမှာဟာဝိဘာဝရဲ့ဒုက္ခတွေသိမှာဝိဘာဝဆိုတာတွေကတော့
รู้ว่าหนีไปเราเล่าท่าละทุเรศรู้ว่าหนีไปรู้ยากละพอเนาะเออวิบาวายไปไหนก็มาโอ้ดูข่าเรียมาพิมพ์เป็นหนึ่งยี่ชั้นนอนละพอละแกรู้เรื่องโลจิเนรู้โลจิโลจิเนียพิเดยี่ชั้นยาลุทุเรศหนีบ้านหมดละหนีบ้านหมดแต่แกหลังยี่ยาวดานอ๋อเขาบอกเนาะหนีบ้านหมดแต่แกกูหลังยี่ยาวดานลุทุเรศขนาดนั้นเอ้าวู ตัวพายในบ้านเราตัววิบาวายในบ้านวิบาวายนี่ยิ่งกว่าลุงหลุนในบ้านแต่ทุกข์ก็สุราพายทุกข์ก็รู้ตัววิบาวายอะไรพี่เด็กทุกข์ไหมวิบาวายอะไรเดือดร้อนเนี่ยทุกข์เลยพี่วิบาวายยิ่งเนี่ยวิบาวายเปรี้ยวนี่เนี่ยยาเรียเดือดร้อนกูนิยอดาลุงพี่ว่าอะไรกันหมดละไอ้ตัวนิยอดาเนี่ยทุกข์ก็วิบาวายเขาบอกเนาะไอ้ตัววิบาวายกูเปรี้ยววิบาวายกูที่อ่อนลุ่ยเด็ก อริยเมฆาเอ๋ใช่ลิจเอ๋หมดแล้วเนี่ยเดียร์เอ๋มาเดียร์เอ๋ลุดูบิอร์นะบ่เนาะโอ้มาเดียร์ก็วิบาวารีเดียร์ก็ถ้าเรียบร้อยอริยเมฆาเอ๋เนาะเอ๋ลุดูเราตัวบุรีเอ๋เมฆาเอ๋พี่ตัวเอ๋เอ๋ตัวบุรีเนี่ยเมฆาเอ๋กูตีลูกบ้าวิลุดูเลยก็จะทุกข์อะไรอยู่ยี่ก้าเอ๋ทุกข์อะไรอยู่ยี่เนี่ยก็จะทุกข์มาพี่ตัวเขาดูแล้วเนาะ ถ้าเรียกมันลิจเบบเรียกเดียร์ลีบาเบบหมดละเรียกเดียร์ลีบาเบบหมดเนาะเอ้าวูมันที่ไหนกูเปล่าเนาะมันที่ไหนกูรู้สึกว่าพามิโรเล่ไม่กูไปบ้านลูกเขาละกูไปบ้านเนี่ยสุราถ้าไม่เป็นพี่ต้องมาดูอะไรอ่ะมูไปบ้านกูลาลูกเมียมันเลยกูไปบ้านไรสมัติเจ้เขาบุญเนาะตัวเราบ้าวไปบ้านอะไรสิเนาะแต่รู้ว่ากูไปบ้านนี่นะเขาบุญเนาะสมัติว่าเรื่องตัวกูไปบ้านนี่เนาะตัวว่าเรื่องกูไปบ้านลูกบ้ายามันเนาะ แต่แกเราดวารีวิบายรู้ว่าดวารีเนี่ยพี่นี่ละไม่รู้ตัวกันจ้ะไอ้ดวารีไม่ใช่อะไรที่ไปยอมกับมาบ่เนาะดวารีไม่ใช่อะไรที่ยอมตัวเองรู้ไม่ใช่หรอกอย่างเนาะรู้ไม่ใช่ภาษีได้รอดเลยเนาะว่าไม่ใช่หรอกรู้ไม่ยอมมาบ่เนาะรู้ว่าไม่ใช่ภาษีที่รู้อันนี้อะไรที่รู้เลยที่รู้ว่าไม่ใช่ภาษีที่อะไรไม่ใช่หรอกบ่เนาะบอกให้รู้พี่ต่างมาบ่เนาะแต่แกเราวิบาวากูวิบายมาไอ้เราคู่อารมณ์เราอย่าง ตัวว่าเราวิบากนี่เนี่ยพี่ดูมาพี่ดูมาเลยตายดูกาวาระเราเข้าเด้ได้บางเลยตายดูกาวาระเข้าเด้เอาเนาะเดี๋ยวตัวพี่ไอ้เตียกูเตียกันเลยตายดูกาวาระเข้าเด้เดี๋ยวตัวพี่ไอ้ตายดูกาก้าวิบาวากูเจ้าชะเออพี่ดูมาไอ้ตายดูกาก้า แล้วเงี้ยยุบยี่สี่เลยเออแท้แท้ดีกว่าเจ้าชะโหเนาะเออเจ้าชีราจีนั่นหรอจ้าตุลาบ่เนาะเออคุ้มเป็นเดโมสุราที่วิรุฬาเรียนได้บางปีเนี่ยได้ใกล้เดียร์เลยแบบตัวจุลาตัวจินตุลาโอ้ยเนาะเพราะจินตุลาว่าจ้าได้ดูการวาระเจ้าเลยตุลาโอ้ยเนาะใช่ไหมวิบาวาวิบานาบ่เดียร์ก็เนาะเออเจ้าข้าเราเงี้ยผ่านเราคุ้มเลยรู้เปล่าขบวนเนาะ ไอ้รู้ว่าพี่จะมาโก้คุกเข่าที่ตัวยิ่งกูชี้แรงเต็มพี่เราคิดตามนี่ที่เราเบี้ยวจะมาตัวเนาะไอ้รู้ไอ้ที่พี่จะมาตัวมาดิอ่ะเอ็งรู้ว่าพี่อ่ะโอเคป่ะเนี่ยลูกสุดเลยจะมาเสกบุญในระดับต่างเลยไหมยามันฮาร์ดเอาเลยตัวพอรู้ตัวไอ้ที่ยาเลยตัวว่าแบบเขาท้าไอ้ตัวว่าแบบลูกตัวว่าแบบที่ไหนจีบได้ตัวเจ้าจูนเลยตัวอ่ะตัวพี่ชิบะบุญลูกสาวเยอะมากเลยเนาะไอ้ยาวบุญลูกสุดเลยขนาดรู้ ที่จะมาเจอกับวันนั้นเราก็ไม่ต้องลีท่ามันเนาะลีก็ได้เอ๋ถ้าไม่คุยอันดาพอไปที่เดินหน้าเดี๋ยวดาวสุดทำเนี่ยตัวพี่เอาของเราไปถ้าไม่บ่อยเนาะแกกูต้องยาวเดินทางเลยยุติอาชีพนี่ยุไรเมื่อสุดทำยังไงบ่เนาะอันดาสุดแรงหักกันเลยเว้ยโอ้สุดยาวเดี๋ยวลูกยาวเลยสุดยาวดาเลยเออถ้าว่าไปถ้าไม่ยาวดาเลยถ้าว่าไปเข้าเนาะเออลูกมีลูกเล่าอะไรเด็กจะมาลีท่ามันเนาะ ไอ้เราดีตัวดีตัวยาวดันเดียกนะป่าเรียกามาดูขันลิกาเนียวกาสวาเลยถ้าเลยเว้ยยาวหนังนี่ตัวว่าเว้ยเนาะไอ้เนาะอาจจะกินเลยแบบนี้ก็เลยยาวหนังนี่ตัวว่าเว้ยลูกเคยกันเจอไปหาบุลีก็มาลีท่าบีก็ไหนบ้างเลยเนาะถ้าเจ้าบุลูอภิธรรมยิ่งคิดอะไรด่าตีตัวดันนี่บ่อยฮะตัวดันนี่สุดาเมื่อสวาบยาเย่พอจะเจอดีกูตัวดันนี่ลูกเบี้ยวอะไรบ่เนาะ เนื้อสัตว์เนี่ยเดี๋ยวเรื่องมันจะเอาตัวดันนี่ลูกเบี้ยวอะไรตัวดันนี่สัตว์ชีรีลูกเบี้ยวอะไรชีเป็นเนื้อบ่อยอะชีเป็นเงาตัวดันลูกคนละบ่เนาะไอ้ที่ชีเป็นเนื้อจิ้งไล่เด็กจะยุบขึ้นตัวเราเว้ยเนาะ
အဲ့ဒီဂျိုးကိုပဲတုတ်ပြီးတကယ်လားရိုက်လိုက်တဲ့အခါမြေဂျိုးဖြစ်သွားတာပေါ့လားမြေဂျိုးတွေပဲဟုတ်နော်မြေဂျိုးတွေဖြစ်တဲ့အတွက်အဲ့ဒီမြေဂျိုးကိုအခုဒီဘက်ကဘုရားရဲ့ဟောကြားချက်ဖြစ်တဲ့တုတ်တန်တွေလည်းမြေဂျိုးတွေပဲမြေဂျိုးတွေကဘာအတွက်မြေဂျိုးတုံးလို့ဆိုလို့ရှိရင်မြေချမှုရအတွက်မြေဂျိုးမြေဂျိုးတွေဟုတ်နော်အဲ့ဒီမြေဂျိုးတွေတွေကနေပြီးတော့မြေဂျိုးရိုက်ထားတာနေပြီးတော့နင်းနေမှတော့မတွေ့ခဲလိုက်နဲ့သူဟောတာတဲ့သုတ္တဘောင်ကတော့ထောင်းချီရှိတယ်ဆိုတော့เนาะထောင်းချီရှိမယ်အဲ့ဒီထောင်းချီတွေကတစ်ခုခုလေးမှလည်းမလွန်မြောက်နိုင်တဲ့တစ်ခုခုလေးမှလည်းမလျော့သွားနိုင်တဲ့အဲ့တစ်ခုခုလေးလွန်မြောက်လွန်သွားလိုက်ရင်ဖြစ်ဖြစ်လျော့သွားလိုက်ရင်ဖြစ်ဖြစ်ဟောသူလွဲပြီဟုတ်နော်မြင်းရဲ့အထက်ကျသွားလည်းလွဲတာပဲမြင်းရဲ့အောက်ကျသွားလည်းလွဲတာပဲမဟုတ်လားအဲမြင်းဆိုတော့သူအရှိတိုင်းကိုပဲသူသွားမှာပေါ့เนาะကျဆော့ဗျာရဲ့ဟောကြားချက်ညီရပဲအဲဓမ္မစကားဘုဒ္ဓနာတုတ်တန်နာလားဆိုတော့မင်္ဂလာတုတ်တန်ဆိုတယ်မင်္ဂလာတုတ်တန်လည်းညီရတယ်ဒါတရားပေါ့ဗျာအဲဒီလိုဆိုရင်မေတ္တာတုတ်တန်ဆိုတော့မေတ္တာတုတ်တန်လည်းညီရပဲဒါတရားပေါ့ဗျာနော်အာတတ္တလက္ခဏတုတ်တန်ဆိုတော့အတ္တလက္ခဏတုတ်တန်လည်းညီရမယ်ဟုတ်နော်အာပြမဇာလာတုတ်တန်ဆိုပြမဇာလာတုတ်တန်လည်းညီရမယ်သာပညာဝလာတုတ်တန်ဆိုသာပညာဝလာတုတ်တန်လည်းညီရမယ်ဆိုလိုတာကတော့ဒီမြင်းမြင်းဆိုတာကထာမှာတုတ်တယ်ဆိုတာရှိတယ်ဟုတ်ဗျာကထာကျမ်းမှာပေါ့နော်အထောအခရပညာတော်ဆိုတဲ့တုတ်အခရပါရောဧကသတ္တလိတဆိုတယ်တုတ်ပေါ့ဗျာအကုန်လုံးစကားတွေမှာအဲ့ဒီအင်္ဂါရတ်တွေပါတယ်တို့တို့ကဒီတရားကိုသိပြီးကာလတရားပြောတာပုံပဲတဲ့ကိုမိဘကြီးနေတက်လာပြီးပြောတာဖြစ်တယ်ပြောတာသိမလွဲတာပေါ့ဗျာသိမလွဲပြီပဲသိပြီးပြင်တော့မပြောတာဘူးဟုတ်နော်တရားမတတ်ရင်ပေါ့ဗျာနော်အဲ့လိုအင်္ဂလိပ်တရားဆိုရင်လည်းဗါရဲသူတို့ကတော့ grammar လို့သူတို့ပြောတယ်ပေါ့နော်အဲ့ grammar ဆိုတာလည်းစီးရည်အများကြီးတော့သူ grammar စီးပေါင်းအများကြီးရှိတာနော် grammar စီးပေါင်းအများကြီးရှိတာနည်းနည်းလေးမှမတွေ့ဖယ်လိုက်နဲ့နော်တွေ့ဖယ်ရင်အဲ့ဒီဟာစကားမှားပဲနော်အဲအင်္ဂလိပ်စကားတတ်ပြီလို့ဆိုရင်တော့မတွေ့ဖယ်ကြဘူးပေါ့ဗျာနော်အဲ s ထည့်ပြီးတော့ပြောရတယ်ဟာနာမ်ကို s ထည့်ပြီးပြောရတယ်ဟာနာမ်ကို s မထည့်ပဲပြောရတယ်ဟာတဲ့ဒါရီကတော့မထည့်ပဲပြောရမယ်ဟာကိုထည့်ပြောလိုက်ရင်မှားတာပဲမဟုတ်လားအဲထည့်ပြောရမယ်ဟာကိုမထည့်ပဲပြောလိုက်ရင်လည်းမှားတာပဲမဟုတ်လားတကုတ်စီးမြင်မယ်စီးမြင်ရတုတ်တာပဲဗျာနော်အဲအဲ့ဒီစကားစီးမြင်မယ်အဲ့ဒီစကားစီးမြင်နေရနေပြီးဖောက်လိုက်ရင်အဲ့ဒီစကားမှားတာပဲဗျာနော်အဲဗမာစကားလည်းဒီတိုင်းပါပဲသူစီးမြင်ဖောက်လိုက်လို့ရှင်တော့မှားတာပဲသူစီးမြင်ရတုတ်တာပဲဗျာနော်အဲ့တော့ကျွတ်တို့ပါဠိစီးမြင်ရလည်းပဲအဲသုဒ္ဓလို့ခေါ်တာပေါ့နော်အဲခုနကတရာတရေလောပံအဝါပရောအတ္တရူပအနေဟုတ်ကတော့တသုတ်တသုတ်သုတ်ပေါင်းဘယ်လောက်ရှိလို့690နဲ့တသုတ်ရှိတယ်တဲ့ဒါတော့အဲ့ဒီတရာရေးတဲ့ဆရာကြီးကဘယ်လောက်ဆိုတော်တော့ပါပြီဆိုပြီးတော်ခဲ့လို့နော်နောက်ထပ်ဒီတဲ့တိုးပြီးရေးနေလဲဒီတဲ့သုတ်တွေထွက်အောင်ပါလို့ကျွန်တော်ပြောချင်တယ်ဟုတ်နော်ပြောဆိုပါဗျာလဲ45ဝါပဲသူကအသက်ရှင်လို့နော်45ဝါတယ်ဘိုးနေလို့ရှင်လည်းပဲအဲ့ဒီဒီတဲ့ဘိုးပြီးတော့တုတ်တွေလည်းထွက်လာအောင်ပါနော်အဲ့ဒီတုတ်တွေဟာစီးတွေပဲဗျဟောသမ ्या တွေဟာသူ့ဟောသမ ्या တွေဟာစီးကန်းနေဖြစ်တာပေါ့ဗျာနော်တရားရဲ့စီးတွေပဲဗျာနော်အဲ့တော့တရားရဲ့စီးတွေကတခါလေဒီလောက်များပြီမယ်လို့လည်းပဲပြုတ်ပြုတ်ပြောအောင်ပျောက်တာဗာနဲ့ဖြောက်တာခံရလို့လေလို့ဆိုမြေအပိဓမ္မာနဲ့ဖြောက်တာခံရလို့အပိဓမ္မာကတော့ယုံ nant ဆိုပြီးတော့ဖြောက်လိုက်ကြတာပေါ့လားတို့ငယ်တော့တရားသမားကြီးတွေတရားဆွေးနွေးကြတယ်ဗျာနော်တရားသမားကြီးတွေတရားဆွေးနွေးကြတဲ့အခါဘာပြောလဲဆိုရင်တော့မလေးတို့ကတဲ့တရားပိဋကတုံးကိုအကုန်ကုန်ပြီးရဲ့ဗျာအကုန်တတ်တယ်ဟာဘယ်လိုလုပ်တတ်တာတုံးလို့ဆိုတဲ့ကြေရုပ်တန်နဲ့တတ်လိုက်တာလေဟုတ်နော်အကုန်လုံးကိုရုပ်တန်နဲ့လွတ်တဲ့ဟာရှိမှမှမရှိတာကြီးဗျာနော်အဲ့လိုဆိုတော့ပိဋကတုံးကိုတို့ကအကုန်တတ်ပြီးတဲ့ဘာသိနေဖို့မလိုဘူးတဲ့ဟောဒီလိုလေးကိုတို့လည်းပြောချာကြတာဗျာဒါတို့လည်းယုံကြည်ချက်နဲ့ပြောတာပေါ့ဗျာနော်ဟာအဘိဓမ္မာအမြင်နဲ့ပြောတာဟုတ်ဗျာအဲ့လိုအဘိဓမ္မာကခေတ်သားလိုက်တာကဒီကျုပ်တို့ဗုဒ္ဓဘာသာရဲ့ပင်မဒီဗုဒ္ဓဘာဗုဒ္ဓရဲ့တရားနေရာဆောင်ရမယ့်အဆောင်ထဲမှာထည့်ထားပြီလို့ဆိုတဲ့ကကြဗုဒ္ဓဘာသာဘုန်းကြီးနဲ့အသိဆန်းဖြစ်တဲ့ဒီတရားမဟုတ်လားအဘိဓမ္မာတရားဒီတရားကိုဆောင်ပြီလို့ဆိုတဲ့ကကြတော့ပေါင်းပြင်းသွားပြီဓမ္မစကြာရဲ့အနတ္တလက္ခဏာသုတ်တန်တွေဘယ်လိုဖြစ်မှာမဟုတ်လားဗျာကဲအဲ့လိုဟောပြသွားပြီလို့ဆိုတဲ့အခါကျတော့ဒီသုတ်တန်တွေကိုပြစ်ထားကြမှာတော့ပြစ်ထားတော့အဲ့ဒီဓမ္မစကြာတွေကအစွန်းနှစ်ပါးလွတ်တဲ့ဟာမေဇိဘပတိပဒါဆို
没什么不留的是吧？八楼说，咱把鞋鞋包了呀，咱把塑料八楼弄丢呀，好呢？哎哟，那种的把塑料八楼弄丢呀，没几万呀，那种的把我的盖骨，牙膏奶奶先提供，没洗的呀嘛，我就不要了，喏。哎，来了垃圾的，第一种你留的啊，对喏，来垃圾皮包，来垃圾的别做别，如果中午避开皮包别喏，路路啊，嘎巴就看那个牛肉干，咱们抓的。到底还没得看见喽？阿达吉勒他们有个男的抓嘞，好不咯？哎呀，那边有中华拉个比如出来看见喽，玻璃杯哦，有得看见喽。对啊，哎，那啦没洗澡，比如出来看见，都老太懒得懒得玩了嘛，不咯？但是老太懒得懒得没洗澡，拉路的，洗啊嘛，不咯？噶嘛干懒得来呗？噶嘛干呢？把这比对过来，我表叔啦，比如哪里没洗澡，好不咯？有吧有吧，刚来你那边对口啦，比如代表团不洗了，好不咯？他没洗啦啦，了解一下不咯？他没洗啦啦了是咯？他没洗啦咯，好吧不来不咯？哎咯，都嘛在洗嘞，好懂啦咯？都嘛，哎你这个我平时在欧脑来洗嘞，比欧脑的我把毛病你的别洗的哪里呢？靠你家里过的来洗的好了呀？哎，别洗的哪里呢？靠你家里过的个。啊，没办法，心里的面子压力、家家的我，他的面子压力皮皮拿，你皮皮能好，你皮皮，他欧脑才对准你嘞，对，欧脑个嘞，这心里嘛好了呀。该的欧脑个你比较欧脑真的看嘞，现在来的卡水呢，这点嘞皮嘛好了呀，哦，这点皮皮，哎，你这点啊，干嘛啊面呢？对口嘞对啦，好不着？一把一把面呢，一把一把干面呢，对口嘞对啦。哦，他那个嘛不个喏，没好过路子，是咯，再不起路啦，不要说嘛不喏，干嘛干的那么辛苦，又把又把干的那么辛苦了，天都再不起路了，谁敢来洗嘞？谁敢洗嘞？看见咯，都把那路，哦，不要嘛不喏，都啊不咯，都啊得把那路，都不要嘞，不要不要路子嘞，看见咯，没给洗吧，是不是？他妈是钱呢，说没地方不地不打包了，喏，没地方不地不打说来了就包了，来了就是啥，他妈干的那么精，他妈干的都表达表达你那么老古老表达，我们精不表达喏，精是啥，白露一件啊表达么？他妈干的表，他妈干苗表达表达你那乌罗，他妈干精来了看不喏，一把干啊一把干的呢表达的表达的你那的老古老的喏。他都有把干见了，不要了嘛，喏。有把干，有把干来外不老虎，大把干的来外，不要了，不要了，你了不老虎，好不喏？都是来看见了，都是都爸爸不老虎啦，还爸爸不老虎啦，对喏，不要外内嘛啦，不要外来不内，不要外内嘛啦。别那内他来，没他外内内嘛啦，别那来心里嘛呗，对哇，心里嘛呗，没啦。都是耶，里我啥也干不到呀，对哇也干，好懂嘛喏？干嘛的来不起屋？有吧有吧的，每个大人来不起屋呀？不起屋了是咯，都把那些码头弄没喏。他没地方不地方不，哎，那个路的还呢，起来不？那那路的还起来说，路边喏，哎，你没地方不地方啊？哦，他都啊哦，他不别别了些，他不本着苦劳起喽个，哦，没有嘛不，都来他不别别了，没个喏。干嘛就看你干牛干皮的，干嘛干牛的，他不别别了，真干净。一把一把干的，我来为他们不要表了，吃多些，好点了喏。啊，不买个大干，把把嘞的，米芝麻不地不打包呀。米芝麻干的皮的，的干嘛一把啊一把干，落的干包呀喏。干嘛一把啊一把落的，啊不要来买东西啊，啊不要来吃的，啊你来吃的是咯。哎，那里有他们不老吃咯，都他们不要表嘞，表喏。他们不要表嘞，出来个讲，都他们嘞。哪些老师的听那边喏？好，白露来说的，丫头们丫头，哎，巴黎的他们喏，巴黎，家里有的，别说别的，比较漂亮的，巴黎就漂亮的美女那边，大家不穿五片的，啊？我主要漂亮的，那个乌拉巴里伢那乌拉巴里出来还没有路边，一点个乌啊点，你把干嘛？
ဘိဇဝဗတိဗဒာတရားကလေးနပိသဗုဒ္ဓအဲသက္ခုကရဏီသက္ခုကရဏီမျက်စိအစ်စ်ကိုပေါက်စီတယ်တဲ့ဟောသက္ခုကရဏီအဲညာနာကရဏီဟုတ်ပြီနော်အဲဥပသမာယအဘိညာယသဗောဓာယနိဗ္ဗာန်ာယနောတတိတူပြောသူပြောတယ်မှာဒါသုတ္တမိုးတွေကြီးဗျာနော်ဒါတွေကဘာရတာမို့လဲဆိုမိဇ္ဇာပတိဝဒါရတာမို့လေနော်မိဇ္ဇာပတိဝဒါကိုလည်းပဲတံပိုးတိချပြပြအဲသက္ကုကရဏီအမျက်စိအမြင်အစ်စ်ပေါက်တယ်ပေါ့ဗျာနော်အမြင်အစ်စ်ပေါက်တယ်ဆိုတာကာမအမြင်နဲ့ပေါက်တော့တာအမြင်ကတစ်မျိုးဝေကတအမြင်နဲ့ပေါက်တော့လဲအမြင်ကတစ်မျိုးဟုတ်ပြီနော်အခုမိဇ္ဇာပတိဝဒါနဲ့ပေါက်တဲ့ကြာအမြင်ကတစ်မျိုးဖြစ်တော့ဟောသက္ကုကရဏီလို့ပြောရတာပေါ့နော်ညာနာကရဏီအတိတွေကြတော့လဲပဲအဲကာမနဲ့တော့လည်းအတိအတမျိုးပေါက်တယ်။အဲမေကတာနဲ့တော့လည်းအတိအတမျိုးပေါက်တယ်။ခုကာဝါဩမေကတာယောကလွတ်တဲ့မိဇ္ဇာပတိပ္ပာနဲ့ကြောင့်လည်းဟောအတိအတမျိုးပေါက်တယ်။ဟောညာကရတိဟုတ်နော်။ဥပသမာယဟုတ်နော်။ဥပသမသူငြိမ်းချမ်းနေတယ်။ဟုတ်ပါတော့။အဲဓမ္မဆိုရင်ငြိမ်းချမ်းတာပဲပေါ့နော်။ဥပဇရာကတော့တော်တော်ကြီးကိုဒါအကျိုးငြိမ်းချမ်းနေတယ်လို့ဆိုလို့ဆိုတာပေါ့နော်။အဘိညာယထုံးပေါက်ပြီးတော့လည်းသိနေတယ်ပေါ့။ဟုတ်တော့တခုတခုဘယ်ဟာဘယ်လိုဖြစ်တာဘယ်ဟာဘယ်လိုဖြစ်တာဆိုတာမျိုးလေးတွေပေါ့ဗျာဝိညာဉ်ရသံဘောဓာယဆိုပိုက်ချပြီးတော့ကိုယ်လည်းသူသိနေတယ်ကနော်အဲနိဗ္ဗာန်ဓာယသာဝတ္တိဆိုတော့ तू အဲ့ဒီလိုမျိုးလို့ဒါ तू လည်းပဲတံဘိုးကို56ချက်လောက်ပြောပြတယ်လို့ဘယ်လိုပြောရမှာပေါ့နော်အဲ့တော့ဒါတွေကိုဘယ်သူသိသေးတယ်လို့လို့သူသိလို့ပြောကြတော့နော်ဘာဖြစ်လို့မသိတာလို့ဆိုရင်မကြည့်လို့မသိတာဘာလို့မကြည့်တာလို့ဆိုတော့ကြည့်เสียအလို့ကိုမထင်လို့မကြည့်တာဘာလို့ကြည့်ကြရလို့မထင်တာတော့ဒီတော့ဒါတွေအားဖြားသားတွေပါအတိုင်းတွေခက်တွေရွက်တွေပါပေါ့နော်တကယ်သူ့ရဲ့ယုံ nant ဆိုတဲ့တကယ်သဘာဝမဟုတ်ပါဘူးပေါ့ဗျာဟောအဲ့လိုဖြစ်သွားတဲ့အတွက်ဒါအရေးကတော့ပိုင်ပြီဆိုတဲ့အခါကျတော့အဖျားတွေအကုန်ထိဖြစ်တယ်ဆိုပြီးဒီကလာဘာမှအတုံးမကြတော့ဘူးဘာမှအတုံးမချတော့ဘူးထိရမယ်ရှိတော့တယ်လို့ဒီလိုပြောရမှာပေါ့ဗျာနော်အဲအဲ့လိုဖြစ်ပြီးဒီကလာဒီတပတ်ဆက်ကြလဲမတိကြတာဗျာနော်ဘယ်လိုဝတ်ပြီးဦးတည်တယ်ဘယ်နဲ့ကြမတိကြတာဆိုတာလေဆရာတော်ဥပုဒ္ဓဆိုတာကနေသောတော်စာဥတွေကိုဘာသာပြန်ခဲ့တာမဟုတ်ဘူးဗျာနော်နေတရားရေးခဲ့တာမဟုတ်ဘူးမတိဘူးဆရာတော်ဥပုဒ္ဓရဲ့ဒါတပတ်ဆက်ကြာကြည့်ရမယ်နော်တခါလဲဒီဆရာတော်တို့ကလည်းပဲဟောလိုက်တဲ့တရားတော့ဗျာဘုံဘဝတရားကိုဘာပြေလက်လှဲ့ပြီးတော့ဟောနေတာနော်ဟောသူလည်းပဲအဲ့လိုပဲအဲဘာလဲဟိုအဲ့ဒီဟိုလေကာမဇုခံလိကဒီယောကလည်းမသိဘူးအဲ့ဒါကိလေသာဒီယောကလည်းမသိဘူးဟုတ်ဘူးနော်တက်တခါမိဒီဘာပတိပတာလည်းမသိဘူးဗျာဟုတ်တော့အဲ့ဒါနေပြီးဒီကလာဒေဒီချာတော်ကြီးရဲ့ဘာသာပြန်ချက်ကိုတခါတဲ့အင်္ဂလိပ်လိုဘာသာပြန်ဟောဘာဝခကြီးဘာဝခဗမာပြည်မှာအစသဘောဘာဝခဖြစ်တဲ့သူဘာဝခချုပ်ဖြစ်တဲ့သူပေါ့ဗျာအဲဟုတ်တယ်ဥပ္ပဘောတရားနေပြီးအင်္ဂလိပ်လိုပြန်လာဥပ္ပဘောတရားခရီးရည်ဟုတ်တော့အဲအင်္ဂလိပ်လိုပြန်တော့အင်္ဂလိပ်လိုပြန်တဲ့တပည့်ကြာပတ်နေတဲ့ပြောကြတာပေါ့ဗျာအင်္ဂလိပ်လိုပြန်တဲ့တပည့်ကြာတရားတပည့်ကြာကိုပြန်နာဟာတရားတပည့်ကြာပြန်တဲ့သူကိုယ်တိုင်ကတကယ်လို့ပြန်မှန်နေဆိုရင် तू ကလည်းပဲခရီးရည်နေပြီးတော့ပြုတ်ထွက်တော့မှာပေါ့လို့ခရီးရည်ပြုတ်ထွက်တော့ तू သေးလို့ရှင်လည်းပဲခရီးရည်ဒီကြိုင်မချတော့ဘူးဒီမှာပေါ့လို့အခု तू သေးခရီးရည်ဒီကြိုင်မချဘူးတဲ့လားလို့ပြောရမေးတော့ပေါ့နော်ဟုတ်ဘူးလို့မင်းတို့အားတွေမဟုတ်ဘူးလို့မဟုတ်ဘုံကိုအချက်လက်တွေကိုအဲ့လိုထောက်ဆပြီးကြည့်ရင်ကိုသိတယ်လို့ပေါ့ဗျာနော်အဲ့တော့လေဒီချာတော်လည်းမသိဘူးဟောဒီလိုပြောတော့မှာပေါ့နော်ကျုပ်တို့ရဲ့ထိတ်ခေါက်ထဲမှာလေဒီချာတော်တို့ပါပါတယ်ဗျာနော်လေဒီချာတော်လည်းမသိဘူးချာတော်ဥက္ကုလည်းမသိဘူးချာတော်ဥက္ကုလည်းပဲပမာပြမတော့ထိတ်ခေါက်ထဲပါတယ်ဗျာဘာလို့လဲဆိုတော့ဘုံစာဘုံလည်းဘုံထုံးတဲ့ကိုကျုပ်တို့ဘုရားဘာသာတွေပြောကြတာလည်းရှိတယ်ပေါ့လားဘုရားကတော့ဗုဒ္ဓပါနော်ဗုဒ္ဓလေဆိုတာတော့ရှင်ဘုဒ္ဓဟောတာပေါ့ဗျာလောကနေ့1800လောက်ကဆရာတော်ပေါ့နော်အဋ္ဌကထာဆရာတော်ကြီးဘုဒ္ဓဟောတာပေါ့တော့ဘုံဆုံးကြတော့ခါကျတော့ဆရာတော်ဥက္ကုပေါ့ဗျာတော့ဟောအဲ့လိုမျိုးလို့လုပ်တာဗျာအဲ့တော့သူလည်းတကယ်ပညာရှင်ကြီးပတ်တိုင်တိုက်လောက်တဲ့ပညာရှင်ကြီးလို့သူပြောရမှာပေါ့နော်ဒကန်ခေတ်ကအဲ့လိုပတ်တိုင်တိုက်လောက်တဲ့ပညာရှင်ရှိဖို့မရဘူးဟုတ်ပါတော့အင်းဝခေတ်ကအဲ့လိုပတ်တိုင်တိုက်လောက်တဲ့ပြန်ချင်ရှိဖို့ပြရအောင်ဘာလို့လဲဆိုတော့သူတို့ရေးခဲ့တာမရှိဘူး။ဟောရေးခဲ့တဲ့စာဟာသူတို့ချီရပဲမဟုတ်လား။အပကခိကအဲ့လိုစာမျိုးရေးခဲ့တာမရှိဘူး။ဟုတ်ဘူးနော်။အင်းဝခိကလည်းအဲ့လိုစာမျိုးရေးခဲ့တာမရှိဘူး။ဟုတ်ဘူးနော်။ဘာတွေရေးလို့ထင်တော့
ပရိနေရေးတာပေါ့နော်ပြို့တွေပါရေးကြတာပေါ့နော်ဘာလဲရှင်မဟာသီလဝဒတို့ရှင်မဟာရထဒါရတို့နော်အဲလိုပုံစံတွေဟာပြို့တွေပါရေးကြတာပေါ့ရေးပြီမလို့တို့ဟာတွေကလည်းပဲဒီဟာတွေကိုတကယ်အမှန်ကန်တိုက်တို့ပေါ်နေတဲ့ကျမ်းစာဟုတ်ကမဟုတ်ဘူးလို့ပြောကြတယ်နော်အဲ့တော့ဘုတ်ထုံးလို့ဆိုတာမျိုးရှင်ဘုဒ္ဓဘာသာကိုပြောရင်လည်းသိမြတ်လှတယ်လို့ပြောမလို့ပဲပေါ့ဗျာနော်အဲ့သူကတော့အတော်ကြီးကိုရေးခဲ့တာဗျာနော်အဲ့ဘုတ်ထုံးသူအဲ့ဒါပြီးတဲ့အခါကျတော့ကဲကျွတ်တို့ဟိုရင်းတို့ရောက်လာပြီဆိုတော့လက်ရီဆရာတော်တို့ရောက်လာပြီလက်ရီဆရာတော်တို့ခေလောက်ကြတော့ပါသူအစာရီအများကြီးရေးတော့တာပေါ့လားအများကြီးရေးပြီပဲလက်ရီဆရာတော်လည်းပဲပကုတ်ကြီးရဲ့အလဲတိုက်ဆရာတော်ကြီးကတူတော့ငေါက်တာခံဘူးတယ်လို့ပြောတယ်ဗျအဲသူကလည်းပဲဒီမောနဲ့လဲပြီးတရားဟောတယ်ဗျာဒီမောပုံမှာပေါ့နော်တရားဟောနေတဲ့ပကုတ်ကြီးစိတ်ကညှိတဲ့အခါကျတော့ပကုတ်ကြီးလဲတိုက်ဆရာတော်ကြီးကိုလည်းသွားဖူးနေတယ်သူပါတယ်ဗျာသွားဖူးတော့လဲတိုက်ဆရာတော်ကြီးကမေးတော့ဘယ်လိုမင်းမသူတော့ကသူကဘောင်းလဲဒီပါဗျာပေါ့အောင်မဲ့ဘောင်းလဲဒီကတော်လာပြီးတော့အောက်ွင့်နေတာပေါ့လေဘယ်တကားလဲမဟုတ်တဲ့တရားဒါဒီဝဏီတွေလျှောက်ရေးတယ်ကွာတို့ပါဠိတော်တွေပြတ်ကောအမင်းလုတ်တယ်အဲ့ဒီလိုကြီးဒီတွန်တောက်တီးပြီးတော့ပေါက်ခန်းလိုက်တယ်လို့ဆိုတာပေါ့အဲ့ဒီအလဲတိုက်ကဆရာတော်ဓမ္မကပုဂ္ဂိုလ်ကူရဲ့အရှိမြောက်နာအနောက်မြောက်နာမှာတောကြောင်လေးတစ်ကြောင်ရှိတယ်အဲ့ဒီတောကြောင်လေးမှာသူကြောင်ထိုင်နေတာဟုတ်ကဲ့ကလည်းပဲပုဂ္ဂိုလ်ကူရောသွားမှာဟုတ်ရွာနေပြီးလာပြီးတော့ရွာကားနေပြီးတော့လိုက်ပို့တယ်သူကနေပြီးတော့လေရင်လက်မှတ်ဝယ်ပြီးပြေးခဲ့တယ်ဗျာအဲဒီနေ့ပဲခံခေါ်ကိုလိုက်ရမှာဆိုပြီးသူကဟိုပြောနေတာပေါ့ဗျာအဲလေရင်ကတခါလဲတို့တို့မတင်နိုင်ပါဘူးဆိုပြီးတော့နော်အဲ့လိုနဲ့တရက်နောက်ကြာနေ့ရက်နောက်ကြာနေကို3ရက်လာမတူဘူးနေရတယ်ဗျာအဲ့ဒီမှာလေအဲ့တော့ဟာငါဘယ်တဲမတော်ဘူးအဲ့လိုစိတ်ကူးလိုက်တဲ့ခါကျကိုယ့်ကိုယ်လေတိုင်းကြီးတဲ့ကိုတိတဲ့ဘုန်းကြီးတော့ရှိတယ်ကိုတိတဲ့ဘုန်းကြီးဟာနာမည်လည်းအမှတ်မရဘူးဗျာနာမည်အမှတ်မရသလိုသူနေတဲ့အကြောင်းလည်းမသိဘူးဗျာဟာဒီလိုဆိုရင်တော့ကိုယ်မစိုးရိမ်တိုင်မှာနေခဲ့တော့ဟာအကြောင်းလည်းမသိနာမည်လည်းမသိတဲ့ဘုန်းကြီးရဲ့ဧည့်သည်ကလာကြတာပေါ့ဗျာဒါကြတော့အဲ့ဒီဧည့်သည်ကိုလက်ခံထားတဲ့ဘုန်းကြီးကနေပြီးတော့စာလေးရေးပြီးတော့ဥတီသွားတဲ့လမ်းပေးမှာကပ်ရတယ်နော်အော်ဘယ်ဘသူတွေရောက်နေပါလဲအဲ့ဒါပဲအကြောင်းအရတော့ဘွဲ့နာမည်ကဘသူတွေဟုတ်ပေါ့ဟုတ်အဲ့လိုမျိုးကြိုက်တဲ့ခါကျတော့ဟောပါကွာအဲအိဒါလာဟိုကုရီလာတက်ရဲ့နဲ့သူနဲ့တည့်ရဲ့ဘုန်းကြီးတွေနေပြီဟာပြတို့ကျအဲ့တည်းကြီးသူတယောက်နေတဲ့ဆံမျိုးလိုနေပြုတ်ကလည်းအဲ့လွယ်ဖြစ်တော့တာဟောနာလဲကုရီတော့ကပ်တော့မလို့ဖြစ်နေပြီနဲ့ပေါ့နော်ဒါနဲ့အဲ့ဒီကဲတော်တဲ့သွားအိမ်ပါပဲကွာလို့မျိုးလဲအိမ်လို့လည်းမဖြစ်ဘူးဆိုတော့အဲ့ဒီကြောင်သွားအိမ်တာဟုတ်ဗျတိုက်တော့အဲ့ဒီကြောင်ကလည်းကျုပ်ကတော်ကြောင်ဘုန်းကြီးဆိုတဲ့ခါကျတော့အဲ့ဒီကြောင်ရလေးပြောပြလို့ကြားရတာပေါ့ဗျာအဲလေဒီချာတော်ကြီးကိုဒီခုတ်ကြီးရဲ့အလဲတိုက်ကိုတီထောင်တဲ့ဆရာတော်ကြီးကနေပြီးတော့ငေါက်တယ်ဆိုတဲ့ကြောင်လေးပေါ့ဗျာအဲဟုတ်တယ်အဲ့လိုမျိုးလို့ငေါက်တယ်ဗျာဒါအဲအဲ့လိုပေါ့ဗျာသူလိုတာကတော့လေဒီချာတော်တို့လည်းပဲမဟုတ်ဘူးလို့ဒီလိုပြောကြတယ်တော့အဲလေဒီချာတော်တို့မဟုတ်တော့ဘယ်ချာတော်တွေဟုတ်တယ်တော့လို့မေးရင်သူ့ကိုလွန်တဲ့လူတို့ရှိတယ်ခုခင်ပါပေါ့နော်အဲလေဒီချာတော့လွန်တဲ့သူဆိုဘူးမှမရှိတယ်လို့လေဒီချာတော့ဥထိတ်ထားပြီးတော့ပဲဒေတာတွေကိုဥစားပေးကြရတာလို့ဆိုတဲ့အခါကျတော့လည်းမသိပါဘူးလို့ဒီလိုပြောရမယ်ဗျာတော့အဲ့တော့အာလို့တကယ်ကိုပဲဒီအဘိဓမ္မာကလွှမ်းမိုးလိုက်တာကြီးရတော့ဟောဒီဒုတိုင်းပြည်ပြတ်တဲ့အဆင့်အထိရောက်တာပဲလို့တိကျတက်ရင်တော့ပြော့တယ်တဲ့ဟုတ်တော့တရာတက်ရင်တော့ဆော့တယ်ဆိုတော့ဟောတရာပတပဲတဲ့တိကျကတော့ကိုယ်တည်ရတာလည်းမဟုတ်ပေမဲ့ဘုန်းကြီးတွေကနေပြီးတော့တင်းကြုံတည်ထားပြီးတင်းကြုံနဲ့အဘိဓမ္မာနဲ့ချက်ပြီးအ내ဖွင့်ထားတဲ့ဟာတွေနဲ့တရားဟောတာလို့ပြောတဲ့အခါကျတော့တင်းကြုံမတတ်ပေမဲ့လူတွေကအဲ့ဒီတရားတွေပဲနားတာတော့ပြော့ဘူးတော့ပါဗျာနော်ပြော့တယ်ဆိုတာတာမန်ဒီခွေပြော့နေတာတွေမှာတာပဲနဲ့အာနာပြီးနေတာကိုပြော့တယ်လို့ပြောရမှာနော်ကဲကျွတ်တို့ဘုရားဘာသာတွေဆိုဘယ်လိုလေးအာနာရာနဲ့ဘုသူ့ကိုတွေ့ရင်တော့ဘယ်လိုအာနာပါလေလို့ဆိုတာတွေတားကြည့်တာနော်ဘာလဲရနော်မလီတော့တဲ့အဲ့ဒါတွေကိုချီးကျူးနေရတကယ်တော့ကျတို့ဘာလဲရအာနေတာမှန်တယ်တော့နော်အဲ့လိုဖြစ်တယ်ဗျတကယ်သာသူ့အနေနဲ့သူသိတယ်လို့ဆိုရင်တော့သူအတိုင်းထားတဲ့သူထက်ဆံပေးသွားမှာပေါ့နော်အခုအဲ့လိုမဟုတ်ဘူးသူတို့လုပ်ချင်တဲ့အတိုင်းရတယ်လို့ဆိုတာမျိုးသူတို့အာတယ်ပေါ့နော်ဒါကိုကျတို့ကပြောတော့ဟာဒါတကယ်ကြတော့ပြော့သွားတာပဲဟာ
表嘞，这底下是没表到了，我底下没对表表到了，了就表嘛，我讲，该二路没有路偏对面，二路是咯，二路老不了地，对吧？这个不得拿走的呀，你这边，这路的把它往不丢边，没跟十七个表嘞，十七路，都路蛮高，你这边没困难不边，十七路过来，十七路出来了。现在呀，这些的来马路，现在路况况况困难了，叫他们跑。这车在那不管马路的路出了，没给汽车呀，那过呀。为什么的呢？现在不困难好呀？为什么呢？不管马路出来看见了，人家呢困难嘛没有长着。为什么呢？不管有难的困难，有难的困难，阿达吉勒他说你那边，阿达吉勒他说你那边，都不要来没给汽车干，人家没给汽车跑到，他妈没给汽车跑到。没啥没给钱的嘛，我也拿回去表家了喏。哎呦，本地家务的这个表家的我呀喏。哎，路没有路，他妈这个不管在哪走的，我找本地五路出嘛喏。他妈这个不管在哪走的也闹蛮好的。他妈这个不管在哪走的，你比路这样也比路哪不也蛮好的，那哪来跟哪走的？路地嘛路边喏。我不走嘛不地的个家，那哪来跟哪走的？来穷边，一路嘛不地呀。这那个呢，都见过过外表来讲了的卡那个啊，那家是啊，棉皮都卡是啊，天天那家是啊，过不好，刚不好的，都表讲了过了呀，后来不好过了呀，喏，这个喏，都说啊，有两个字比表的讲了啊，别，啊嘛那个咯，六月木牙皮的，八月里的，没得牙里的木牙的个，啊，那家皮的都卡皮的，那家皮的都表了过了呀。就那个玛利亚表姐那个，你咋你咋了呀？喏，你咋不晓得？都咋不晓得？那咋不晓得？那咋那个那都人家咯？好喏，那咋啥喏？你咋那个？你咋那个那都长路好远喏？都看那个那都长路那么好远？那咋那个那都长路过了喏？这个喏，那咋过嘞？都乌家被表了呀喏？那个哪吒没地了去耶？哪吒了没地乌呀？好喏，哪吒嘛没地耶？哪吒没地乌呀？好喏，啊，皮皮别多啦，谁干的哦？哪吒没地钱呢？哪吒地了好喏，皮皮别多啦，没好乌呀？哪吒也那个哩？哎哟，哪吒了没地乌？这看都看嘞，这个路嘛，哪吒没地耶？都看了没地乌呀？哎，路现在变偏了，变好了啦。哪吒来跟那都长路了好。都看那个那都当路了不好，那咋那个那都当路好了喏？而且那咋那个那都当，那咋我乌家 baby 好了，好喏？那咋我乌家 baby 好嘞？看着，那咋我白路好嘞？这个叫啊，第都看皮的有哪里不呀？都看皮的有哪里是吧？都看皮哪里呀？不如就那么样了嘞，都看呗，好不喏？咱们千度那包了嘞，都看呗，好不喏？千度那过呀了嘞，都看呗了是。他那个表不对呢，保罗去读那保，去读那国呀嘞，保罗没去读那保呀嘞，好不喏？哎那里呀，没得阿漏了，喏，没得阿漏他也喏，没去读出来嘞，死了完好啦。哎，得阿漏也喏，去读出来死也完好喏。哎，路没有二百岁啊，得阿得八百岁呀，好不喏？得阿得哎那里有没得看嘞？咱可以给那秘书把他那看他，就是他里有研究对的话，他有那麻烦出来，怎么没有？抽来他不呀？哎呦，哎那我抽来多，那他那个那都当后来看见了。哎，有男，这抽他的有男那边改名表来的看见了。啊，那他说了嘿，好不咯？你都看的呀的，妈罗都看的呀的哪里？你那个那都在干天哪呀？好不咯？没看的呀的嘛，你那个那都在干天下面好不好无缘咯？再看。你把那地下的嘛，地那个那地下的还没污染咯。人家地上理解起来是你把也，人家地上也好不咯？那这个，那不人家地上，那不人家地上了喂，地那个那地下嘛没污染咯。那个那地下嘛，都看人家地上喂，那个那地下嘛喏。大家不咯？别你都看人家地上不？地不人家做法都好个咯，哪里比你比起得对？端的比较，啊，那个那点面了嘛，那个那点面，那个那拌面的看妈妈端的比较，哎，你都看过白菜地端嘛，我讲，那白菜地端比什么？
သမုဒယပယ်ပြီးနိရောဓထိုက်မှာပေါ့နော်အဲအဲ့ဒါကိုပြောပြရအတွက်တကယ်တော့ဒီအနတ္တလက္ခဏာဆိုတာဘုသူရဲ့လက္ခဏာလို့မေးလို့ရှိရဲ့ဒါဒုက္ခရဲ့လက္ခဏာပဲပေါ့နော်အဲဒုက္ခရဲ့လက္ခဏာဆိုဒုက္ခဆိုတာဘာတွေတုံးလို့မေးလို့ရှိရဲ့ဒုက္ခဆိုတာတွေကခုနကမဟုတ်တဲ့ကံတွေလှုပ်ထားတဲ့ဟာရဲ့ဖြစ်ပွားတဲ့ဖြစ်ပွားချက်တွေမဟုတ်လားအဲ့ဒီဖြစ်ပွားချက်တွေဆိုတာဝိဘက်တွေပဲပေါ့နော်အဲ့ဒီဝိဘက်တွေကိုကံရဲ့ဝိဘက်တွေပေါ့ဗျာနော်ကံရဲ့ဝိဘက်တွေကိုကြည့်လိုက်တော့ဟောဒီလိုဝိဘက်ဖြစ်တာဒီကံကဖြစ်တာလို့ပြောတော့ဟောဒီကံเนี่ยဟာမဟုတ်တာတွေပဲအနတ္တဖြစ်တာတွေပဲလို့သိမှာမဟုတ်လားဗျာကဲဒီလိုအနတ္တဖြစ်ဖို့အနတ္တသိဖို့ရာအတွက်ဆိုတော့ခက်တာပေါ့နော်ဘာဖြစ်လို့ခက်တာတုံးလို့ဆိုတဲ့အခါကျတော့ဒီအဘိဓမ္မာကိုရှင်းတန်းတင်သွားပြီလို့ဆိုတဲ့အခါကျတော့ပရိစ္ဆေသဘောပါလည်းရှင်းတန်းမတင်တော့ဘူးဗျာပရိစ္ဆေသဘောပါရှင်းတန်းမတင်တော့ဘူးလို့ဆိုချင်ပရိစ္ဆေသဘောပါမသိလို့ရှိရဲ့ဒီကံဘာလို့ဖြစ်တာလဲလို့ပြောမြတ်စွာဘုရားအစဆုံးသိခဲ့တဲ့အရာလဲမသိတော့ဘူးဗျာအဲဒီကဒီကံကပြီးရင်ဘာဖြစ်မှာတုံးလို့ဆိုတာလဲပဲမြတ်စွာဘုရားအစဆုံးသိခဲ့တဲ့အရာဖြစ်မယ်မသိတော့ဘူးဗျာအဲလိုမသိတော့ပဋိစ္စသမုပ္ပါမသိရဲ့ကံလည်းမသိဘူးကံရဲ့အကြောင်းဖြစ်တဲ့ကိလေသာလည်းမသိဘူးကံရဲ့အကျိုးဖြစ်တဲ့ဝိရွက်လည်းမသိဘူးကံအကြောင်းဖြစ်တဲ့ကိလေသာလည်းမသိကံအကျိုးဖြစ်တဲ့ဝိရွက်လည်းမသိဆိုရင်တော့ကံလည်းမသိဘူးလို့ပြောရတော့မှာပေါ့နော်အဲအဲလိုဖြစ်တဲ့အတွက်ကံကိုမသိနေမှတော့ဒီကံနဲ့ဒီကံရဲ့အကျိုးတွေကိုနတ်တဖြစ်တယ်လို့ပြောတဲ့အခါမှာတော့ကံလည်းမသိကံရဲ့အကျိုးဝိဘက်လည်းပဲမတုံ့တဆိုတဲ့အခါကျတော့ဘယ်လိုလုပ်ပြီးနတ်တလက္ခဏာသိပါမတော့ပေါ့ဗျာ။ဟောဒါဘာကြောင့်မသိတာလဲဆိုတော့အဘိဓမ္မာကြောင့်မသိတာ။ဟုတ်ဘူးနော်။အေးဒီကနေ့အချိန်ကကြည့်ပါပြီဗျာနော်။သုံးတားကြီးနဲ့မိနစ်20တောင်ရောက်သွားပြီဗျာနော်။ကဲတော်ကြအောင်လို့ဗျာ။နောက်ပြန်ကြမှာပဲ။ဒီကံနဲ့ကံရဲ့ဝိဘက်တွေရဲ့ဒီအနတ္တဖြစ်ပုံကိုပြောကြအောင်နော်အဲတော့အနတ္တလက္ခဏာရဲ့အနေအထားလည်းအဲ့ဒီကြပါပြောကြအောင်နော်အဲကျုပ်တို့ပြောတာတရားဖြင့်တော့တူတူလေးဟာတွေကိုနေတိုင်းနေတိုင်းပြောနေတာအရှိကြီးတွေဖြစ်နေတယ်လို့တော့မအောင်ပြောချင်နော်ရှင်းပါကိုလည်းနားလည်မှာဖြစ်တဲ့အတွက်အဲရှင်းရတာလို့ပြောရမှာနော်ကဲဒါလေးပဲဝါတာအေးမှာဖြစ်တယ်သုံးချိန်လောက်ဓာတ်ပြီးခေါ်ကြအောင်ညာနာလို့နာ Ah, no.